အားလုံးပဲမင်္ဂလာညချမ်းလေးပါမြန်မာတရေဇာတ်လမ်းများအစီအစဉ်ကနေပြန်လည်ကြိုဆိုပါရစေခင်ဗျာကျွန်တော်ဒီနေ့ညတော့စာရေးဆရာမမတ်ဦးစာရဲ့ကြောက်ကြီးမောင်နှမဆိုတဲ့ပရာလောကဇာတ်လမ်းလေးကိုတင်ဆက်ပေးသွားမှာပဲဖြစ်ပါရစေခင်ဗျာဒီဇာတ်လမ်းလေးမစတင်ခင်ကျွန်တော်ရဲ့ channel လေးကို subscribe လုပ်ထားပြီးဘေးကခေါင်းလောင်းလေးကိုလည်းနှိပ်ထားဖို့တောင်းဆိုချင်ပါတယ်ခင်ဗျာဇီရိုရွာရဲ့နေလေကင်းကဆိုင်းသံပုံသဏ္ဍာန်နဲ့ညဉ့်ဉန်းစီနေတယ်။ရွာမှာအကြီးဆုံးဖြစ်တဲ့နှစ်ထပ်တိုက်ကြီးရဲ့ရှိမှာတော့နှစ်ဖူးစည်းအနေနဲ့မာမီရှင်ရဲ့ကနားဝဲဆိုတဲ့စာရန်ကြီးကအထင်ရှားပါ။ကနားရှင်ကဇီရိုရွာမှာအကျွဲဝါဆုံးဖြစ်တဲ့ပဲကုံတဲကြီးဥကျွေနဲ့ဒေါ်ခက်ပါ။ပဲကုံတဲကြီးကကနားဝဲရှိမှာဧည့်သည်တွေနဲ့စကားပြောနေတယ်။တော့ကိုရင်ကြီးဟိုမှာကိုသိန်းရှင်ဖေကြီးကြွနေပြီ။လာစမ်းပါတော့။ဒေါ်ခက်ကအပြေးတစ်ပိုင်းလာရင်နဲ့ပြောလိုက်တယ်ဦးကျွေကလည်းခေါင်းညင်ရင်နဲ့ခနာဘွဲတွေကိုလိုက်သွားတယ်ကြောက်စဲနဲ့တလောအပိုင်စားတဲ့ကိုသိန်းရှင်ဟေ့ကိုသိန်းရှင်ကဲတားတော်သမီးတော်တို့အဖေကြီးရှိမောက်ခါစားစမ်းကွက်ကြွပါအဖေကြီးကြွပါသမီးတော်ကြီးတို့လည်းအခါစားဝင်လျက်ပါအဖေကြီးအတွက်စားပွဲတောက်ပွဲဆုံးလင်းစွာနဲ့ဆက်သပါရရှင်ကနာရှင်ဒေါ်ခက်ကအလုံသမားကြီးတဲလာတဲ့စားတော်ပွဲကိုလက်နဲ့ကန်ရင်ပြပြလည်းပြောလိုက်တယ်စားတော်ပွဲထဲမှာတော့မုံဖြူမုံနီပဲပုတ်မြစ်ချင်းကျဲရည်ယူချက်နဲ့ငါးကြော်ကိုးကောင်တို့ပါဝင်ပါတယ်ကနာဝဲထိတ်မှရှိတဲ့နတ်ဆင်ရဲ့အစွန်မှာတော့ကိုသိန်းရှင်ရဲ့စေတော်သခင်မနတ်မောင်နှမတစ်ဖက်လဲကြောက်ကြီးမောင်နှမအတွက်ပွဲကူပွဲထားရှိထားတယ်မာမီရှင်ကစားတော်ပွဲကိုလက်နဲ့တိုးထိရင်ပြောတယ်ကနာရှင်သားတော်သမီးတော်ကြီးတွေအခုလိုပါသားတာအဖေကြီးကျေနပ်တယ်ကွဘာလို့ရှိလဲပြောကြစမ်းဟိမာမီရှင်ရဲ့အပြောကြောင့်ဒေါခတ်ရဲ့မျက်နှာကဝင်းပသွားတယ်အထွေထူးတော့မရှိပါဘူးအဖေကြီးရဲ့နှစ်စဉ်နှစ်တိုင်းစီးပွားဥစ္စာဒီလိုတက်ပြီးဒီကနာပွဲကြီးပေးနိုင်ရင်တော်ပါပြီရှင်အေးဖြစ်ရမယ်ကွဒါပေမဲ့အဖေကြီးရဲ့အာရုံမှာမြင်နေတာရှိတယ်သမီးတော်ကြီးတို့အိမ်မှာခြေနှချောင်းထွက်ကင်းရှိတယ်ကွအထူးဂရုစားရလိမ့်မယ်မာမီရှိန်ကအဲ့လိုပြောရင်းနဲ့စက္ကနဲထရလိုက်တယ်ပြီးတော့နတ်ဒိုးတန်နဲ့အတူခုံပေါက်ကခုံနေတယ်မာမီရှိန်ရဲ့ဟောချက်ကြောင့်ကုံတယ်ကြီးကတော့ဒေါခတ်ကတော့အကြီးအကျယ်ကိုမျက်နှာပြက်နေတယ်ကနာဝဲလာတဲ့ပြိသက်တွေကမာမီရှင်ရဲ့ကောက်ွက်တရားမှာစီးမျောနေကြတယ်။ရှိန်တို့များချောလိုက်တာမှုန်နေတာပဲဤ။ဒိုမိမတွေတောင်သူ့ကိုငေးကြည့်နေရတယ်။ဟုတ်ပါဤ။လှချက်ကလည်းကန်းကုန်မှာပဲ။သူကယောက်ျားလိုဝဲလဲခန့်ချောကြီး၊မိမလိုဝဲလဲမိမချောကြီးတော့အိမ်ကလင်ကြီးနဲ့များနသားစီနဲ့ဤပဲဤ။ဟဲ့၊သူကကနာစီးတာလုံနေတာ။အပြင်မှာဆိုရင်ယောက်ျားလိုပဲဝတ်တာဟာ။ကြားမှကြားစစ်ကြီးဟိ။ရှိန်နဲ့သာဖူးစာဆောင်ရလို့ကတော့တရားကျုပ်နဲ့ပါပြီ။ဇီရိုရွာသူတွေကမာမီရှင်ရဲ့အကြောင်းကိုမစားရဝါခမန်ပြောနေကြတယ်။အဲ့ဒီအချိန်မှာပဲပွဲတွေကိုလူနှစ်ယောက်ပြေးဝင်လာတယ်။တထိမိုးတော်မီးလောင်ပြီဗျ။ကျွန်တော်တို့အပြစ်မဟုတ်ဘူးနော်။ဟေးဘာလဲကွာမင်းတို့ကထိတ်တလန့်နဲ့ဘာဖြစ်လာတာတို့ပြောစမ်း။အိမ်ပေါ်မှာတထိရဲ့သမီးမရှိတော့ဘူး။ကျွန်တော်တို့လည်းအိမ်အနှံ့ရှာပြီးပြီဗျ။တထေးဦးကျွေကတပည့်တွေကိုကနာပွဲအပြင်ကိုခေါ်ထုတ်လိုက်တယ်။ဘာကွာငါသမီးမရှိဘူးဟုတ်လား။မင်းတို့တွေတော်တော်အသုံးမကျတဲ့ကောင်တွေပဲကွာ။အိမ်ထဲမှာမရှိရင်ရွာအနှံ့လိုက်ရှာပေါ့။အခုချက်ချင်းလိုက်ရှာ။မဟုတ်ဘူးတထေးကျွန်တော်ရွာထဲကိုအနှံ့ရှာပြီးပြီ။တထေးရဲ့သမီးကလုံးဝမရှိဘူး။ကျွန်တော်ထင်တာပြောရရင်တော့ तू လင်နောက်လိုက်တာပဲဖြစ်မယ်ဗျ။မဟုတ်တာမပြောနဲ့ငါသမီးကရီးစားတောင်ရှိတာမဟုတ်ဘူးကွာ။ငါသမီးကိုတွားရှာကြ။မတွေ့ရင်နင်တို့ပြန်မလာနဲ့သွားကြမင်းသမီးလှုပ်ချက်ကတော့မဟုတ်သေးဘူးမခက်ရေမနေ့ကလေးကပျောက်သွားတာအခုထိပြန်မတွေ့သေးဘူးငါတပည့်တွေပြောသလိုလင်နောက်လိုက်ပြီးပြီထဲမှာကွာရှက်ဖို့ကောင်းလိုက်တာကွာငါမျက်နှာဘယ်ထားရမှန်းတော့မသိတော့ဘူးလင်နောက်လိုက်လဲဘာဖြစ်လဲတော့အတောင်ဆုံလို့ပြန်တာပဲသမီးကရှင့်ကိုသတော်ဦးတင်ရအောင်ပါလားသမီးလေးပိုးဝင်ကမိဘကိုဘယ်တော့မှဒုက္ခမပေးဘူးရှင့်ဟာဒါတော့ဒါပေါ့ကွာမနေ့ကမာမီရှိန်အဖေကြီးကိုသိန်းရှင်ဝင်းရင်းနဲ့ပြောခဲ့တယ်လေငါတို့အိမ်မှာခြေနှချောင်းထွက်ကင်းရှိတယ်လို့ပြောတာပဲအခုမင်းသမီးထွက်သွားပြီဒီရွာမှာငါကတထေးကွာငါမျက်နှာကိုဓာတ်နဲ့လှီးဖို့ပဲကောင်းတယ်ဘင်းနဲ့ကွာငါလိုတထေးရဲ့သမီးကခိုးရလိုက်ပြရတယ်လို့ချစ်သူရှိရင်ရှိတယ်ပြောပေါ့ကွာအခုလိုလုပ်တော့ကောင်းလားကြည့်ရတာမင်းသမီးလိုက်ပြတဲ့ကောင်ကစုပ်ပြတ်တက်ပြီးတော့လူကြားထဲမပြဝင်းတဲ့ကောင်ပဲဖြစ်ရမယ်ရှက်ဖို့ကောင်းလိုက်တာကွာဒီမဲ့ကိုရင်ကျွဲ
တမီးနဲ့ပတ်သက်သွားရင်သရောင်းစားလဲတမတ်တော်သေးရင်တော်ရမှာပဲရှင်လျှောက်ပြောမနေနဲ့နားဘူးလေဒါပဲဒေါ်ခက်ကအဲ့လိုပြောပြီးတော့အနားကနေထထွားတယ်မိမဖြစ်သူရဲ့စကားကဥကျွေရဲ့အရှိုက်ကိုထိုးနှက်လိုက်တယ်လို့ပါပဲမခတ်မခတ်အုံတော့မရှိတဲ့မိမငါသာမရှိရင်ဒင်းတို့သားမီးနဲ့အောင်လုံးခွေးဖြစ်မှာမဖြစ်ဘူးလုံးဝမဖြစ်ဘူးငါသမီးပေါ့လို့ပဲစားကောင်းကိုယူရင်လုံးဝလက်မခံဘူးငါတထီးဥကျွေတထီးတိတ်ခါကိုလုံးဝမချဘူးကွာပဲကုန်တဲ့ကြီးဥကျွေကဒေါသထွက်နေတော့မှပဲတပည့်ကျော်တွေဖြစ်တဲ့အာချူနဲ့အာပေါညီကိုနှစ်ယောက်ကရောက်လာတယ်တထီးကြီးရွာနီးချုပ်ဆက်တယ်မကောက်ဘူးယူကြောက်စရာအထိပါခြေဆန့်ပြီးပြီဗျပိုးအိမ်လေးရဲ့တရင်လုံးဝကိုအစားအနာမရဘူးယူကျုပ်တို့ညီကိုဘာဆက်လုပ်ရမလဲဗျသူတို့ရဲ့ပြောကြောင်းဥကျွေရဲ့မျက်နှာကြီးကပူပြီးတော့နီမြန်းသွားတယ်ဥကျွေကအကွက်ကြားရှက်ရင်ကြီးရဲ့အိတ်ကထဲကိုလမ်းနိုင်လိုက်တယ်ငွေတစ်ထပ်ကိုစပွဲပေါ်ပြစ်တယ်ရင်နဲ့ပြောတယ်ဒီငွေကိုယူပြီးတော့ငါသမီးပိုးဝင်ကိုတွေးအောင်ရှာကြကြောက်စရဲနဲ့မြေလန်းရှာကြကြောက်စဲသူ0ရွာသမားကဒီနားတဝိုက်မှာရှိမှာပဲအေးငါသမီးကိုမတွေးပဲရွာပြန်လာရင်တော့မင်းတို့ကိုငွေအလွဲသုံးစားလုံးမှုနဲ့ထောင်ထဲကိုပို့မယ်ဒါပဲသွားကြတော့တထေးဦးကျွေရဲ့အမိန့်ကိုမလွန်ဆန်ရဲပဲညီကိုနှစ်ယောက်ကလည်းမျက်နှာရှုံ့မဲ့ပြီးတော့ထွက်သွားတော့တယ်အဲ့ဒီအချိန်ပြင်းမနာမျိုးရဲ့တနေရာမှာတော့ချစ်သူနှုတ်ကဖဲမွေရာမဟုတ်တဲ့ဖြာချမ်းပေါ်မှာကြောခင်းလေးရဲ့ရှိနေတယ်ကိုပိုးတိတ်ရောက်တဲ့ကိုရဲ့ကိုကိုချက်လုံးလို့သာကိုနောက်ကိုလိုက်ခဲ့ရတာအဖေရဲ့ဒေါသကိုပိုးသိတယ်အဖေသာရှာတွေ့ရင်ဆိုတဲ့အတွင်းနဲ့ပိုးတိတ်ကြောက်နေပြီကိုရဲ့မင်းကိုကချစ်သူရဲ့ပခုံးကိုပွေဖက်လိုက်ရင်နဲ့ပြန်ပြောတယ်အချစ်ရဲ့မင်းနာမှာကိုတယောက်လုံးရှိတာပဲကွာဘာမှစိုးရင်စရာမရှိပါဘူးကိုတို့ဘယ်တော့မှမခွဲဘူးဆိုတာအချစ်ယုံမှာမင်္ဂလာဦးချိန်မှာချစ်စကားတွေပဲကြားချင်ပါတယ်ပိုးရဲ့နော်ဒီကိုရောက်လာတာတော့ဟုတ်ပါပြီကိုရဲ့ပူတို့ဘာဆက်လုပ်ကြမှာလဲ။ဘာလုပ်เสียလို့လဲပူရ။ကိုတို့ပျော်ပျော်ကြီးနေကြမှာပေါ့။ကို့မှာစူဆောင်းထားတဲ့ငွေလေးတွေရှိပါတယ်။ဘိုင်ပြတ်တော့လဲရောက်ခမအိမ်တက်စားကြတာပေါ့မဟုတ်ဘူးလား။ကိုနော်အဖေကလက်ခံအောင်မဲအရင်လုပ်ပါဦး။ရွာကအကူလုံနေတဲ့အလုပ်ကရောပြစ်ထားလို့ရပါမလား။အကြာကြီးတော့ဘယ်ရမလဲပူရ။အချိန်တန်ရင်တော့ပြန်ရမှာပေါ့။အခုတော့အသေးဆက်ဆက်ဇနီးလေးကိုအားပါရရချစ်ပြရစီတော့နော်။မင်းကိုကိုရဲ့ပွေဖက်မှုကြောင့်ပိုးဝင်ကရှဲ့ယွန်းစိတ်နဲ့မျက်နှာကြီးနီးမြန်းသွားရှာတယ်။အဲ့ဒီအချိန်ဇီရောရွာလေးမှာတော့တော့ကိုရင်ဆေးလေးနဲ့နေမှုန်လို့ပါလား။မိတ်သေးဘူးလားတော့ဒေါ်ခက်ကချင်းတော်အပြင်ထွက်ရင်းနဲ့မေးလိုက်တယ်။ဥကျွေကပလက်ကလထိုင်ပေါ်ထိုင်ပြီးတော့ဆေးလေးတောက်နေရာကနေပြန်ပြီးတော့ဖြည့်တယ်။ဟာမခရငါသမီးတယောက်လုံးလင်းနောက်လိုက်သွားတာဟာငါကဘလို့လို့အိတ်နိုင်မှမလဲ။မိဘတွေကတော့တူရီတော်သမီးဆိုပြီးအလိုလိုက်ခဲ့ရတာကြခင်ဘွဲယူရတော့မယ်သူဘွဲယူရင်ဝတ်ဖို့ပိုးကြိတ်တရောင်မှမန္တလေးပိုးရက်ကြီးကနေအော်ဒါကြိုးမာထားပြီငါမျက်နှာကိုဓာတ်နဲ့မှုန်းနေသမီးကွာရင်ထဲမချိလိုက်တာဒေါ်ခက်ကတဏီကိုမစားနိုင်မိန်နိုင်ဖြစ်နေတဲ့ယောက်ျားဖြစ်သူကိုဂယုဏတက်သွားတယ်ကဲပါကိုရင်ရဲ့ကျုပ်တို့သမီးလေးကပညာတတ်ပါရှင်သူရွေးတဲ့အိမ်အောင်ဘက်ကလူကောင်းလေးပဲဖြစ်မှာပါရှင်စိတ်ထောင်းရင်ကိုကြည့်ရဲတော့ရှင်သိပ်ပင်ပန်းနေပြီလာလာအဲ့ရဝဲတော့ဇီရောရွာရဲ့မနက်ခင်းကခေါင်းရွက်ပြတ်ထိုးဈေးတဲ့တန်းဒီကလေးတငယ်တွေရဲ့အတန်းဒီနဲ့တက်ဝင်လှုပ်ရှားနေတယ်။ပဲကုံတဲ့ကြီးဥကျွေရဲ့ခြံဝန်းကျယ်တိုက်ကြီးထဲမှာတော့ဥကျွေကဘီရိုတွေကအင်ကြီးကိုထုတ်ဝင်နေတယ်။ဟေးငလုံးလာစမ်းကွာ။ဟုတ်တထိလာပြီဗျ။ကားထုတ်စမ်းဟိုဘက်ရွာသွားမယ်။တော့ကိုရင်ရှင်ကတဖက်ရွာကိုဘာလုပ်ဖို့တုန်း။ဒေါ်ခက်ကထမင်းပွဲပြင်းနဲ့မေးလိုက်တယ်။ဟာဘာလို့ရမှာတော့မာမီရှိန်စီကိုသွားမလို့လေကနာပွဲနေကသူဟောတာမင်းမကြားဘူးလားချင်းတစ်ချောင်းထွက်ခင်ရှိတယ်ဆိုတာသူဟောချက်ဘလောက်မှန်လဲမင်းသမီးလင်းနောက်လိုက်သွားတာလေအဲ့ဒါကြောင့်ငါသမီးဘယ်ရောက်နေလဲဆိုတာသူ့ကိုအာယုံခံခိုင်းမလို့ကွာသိပြီလားဒါဆိုရင်လေထမင်းချမ်းစားပြီးမှသွားပါတော့ဒီမှာအသိမဲတော့ပဲကုံတဲ့ကြီးဦးကျွေကမိမပြင်ပေးတဲ့ပဲထမင်းကိုအလှင်မြန်စားတော့လိုက်တယ်သွားမယ်ဟိနောက်ကြလို့မာမီရှိန်နဲ့လွဲနေအောင်မယ်driver ငလုံးကကားတကားကိုဖွင့်ရင်းနဲ့စောင့်စားနေတယ်။ဥကျွေကကားဖို့ကိုတက်ထိုင်ပြီးတော့မောင်းတော့လို့ပြောလိုက်တယ်။ငလုံးကကားဆက်ကိုနှိုးတယ်။ဟင်?ဆက်နှိုးလို့မရတော့ဘူးဗျ။ဘာကွာ?မနေ့ကမင်းဆက်မနှိုးဘူးလား။ဘက်ထရီမကောင်းတာရောမင်းမသိဘူးလားကွာ။တထေးရဲ့ဒီကားကြီးကဂျုံဂျုံကျနေပြီဗျ။အမြဲတမ်းဂီလာနာဖြစ်နေတာ။ကားလီပြောင်းစီတင်နေပါပြီ။ဟဲ့ကောင်ရှာမရှိနဲ့မလို့အဖက်နဲ့ငွေကုန်မခံနိုင်ဘူးကွာ။ပြီးတော့မာမီရှင်ကဟောထားတယ်ဒီနေ့ပိုင်းဆက်ပစ္စည်းအဝင်းမခံနဲ့တဲ့ကဲမိเจ้าသား
ဆက်စရာသာအမြန်သွားခေါ်တော့ငလုံးလေးခေါင်းကိုရင်နဲ့ထွက်သွားတယ်အတော်ကိုအသုံးမကျတဲ့ကောင်ကြီးတွားကန်နီလာကန်နီဆိုဘရော့မှာအစင်းသိမဖြစ်ဘူးကောက်ရိုးပုံဘွားကနေတီတောင်ထွက်မဲ့ကောင်ကြီးမဟုတ်ဘူးယောက်ျားဖြစ်သူရဲ့ပူညံတဲ့ကြောင့်ဒေါခတ်ကအင်းရှိကိုထွက်လာတယ်ကိုရင်ရဲ့တော့ကြည်ရတာလဲပူလောင်လိုက်တာမိုးလင်းတာနဲ့ဒေါသကြီးပဲအသက်တိုးလိမ့်မယ်တော့တူတူကွာငါအပြင်သွားမယ်ဆိုရင်ဘရော့မှာအစင်းသိမဖြစ်ဘူးအတော့မကြတဲ့မင်းသမီးနဲ့အလုပ်သမားတွေကြောင့်ပူနေရတာဟိငါမပြောလိုက်ချင်ဘူးအဲ့ဒီအချိန်မှာပဲဆက်စရာနဲ့အတူငလုံးကပြန်ရောက်လာတယ်ဆက်စရာကအသင်းယူလာတဲ့ဘက်ထရီကိုနဲ့လဲလှယ်ပြီးတော့ဆက်နိုးစီတယ်ကဲဦးလေးကျွဲအစင်ပြေသွားပါပြီဒီအိုးကတပတ်ကြီးဦးဗျကြည့်ပေးပါဗျာ6လလောက်တော့လှည့်ကြည့်စရာမလိုပါဘူးဆက်စရာရဲ့ပြောကြောင့်ဦးကျွဲကမျက်နှာပြတ်သွားတယ်ဘာဦးဟောင်းကြီးကိုငွေပေးရအောင်မလားဩဦးလေးရေမနေ့ကပေးထားတဲ့ကနာဝဲကြီးလည်းအားနာပါအောင်ဦးလေးရေဦးကသုံးမရတော့ဘူးယဟာကနာဝဲကြီးပေးတာကလက်မြင်လို့နဲ့တင်တာကွငွေဘလောက်ရှာရခက်လဲမင်းတို့သိလားကဲပါကိုရင်ရေရှင်ပေးချင်တဲ့လောက်ပေးလိုက်ပေါ့ရှင်နောက်ကြလို့မာမီရှိန်နဲ့လွဲနေပါအောင်မယ်ဇနီးတယ်ရေပြောကြအောင်ဦးကျွဲကကားဖို့ကိုတက်ရင်နဲ့ပြန်ပြောတယ်မင်းဈေးဖို့တဲ့ကပဲရှင်းပေးလိုက်ငါမပေးနိုင်ဘူးဒါပဲဟဲ့ကောင်မောင်းတော့တဖက်ရွာကိုရောက်တော့မာမီရှင်ရဲ့ပြင်တော်ရင်ကြီးရှိရောက်တပည့်ဖြစ်သူနီနီကကားကိုမြင်သွားတယ်။ဟဲတထေးကြီးရောက်လာတယ်။လာပါတထေးကြီးကြွပါရှင်။တထေးဦးကျွဲကကားပေါ်ကဆင်းပြီးတော့အိမ်မော်ကိုတက်လိုက်တယ်။မာမီရှင်ရောကြုတ်တွေ့ကျင်တယ်။ဦးကျွဲရဲ့အမေကြောင့်နီနီကမတိမတာမျက်နှာပြတ်သွားတယ်။ဩတထေးကြီးရှိန်ကမရှိဘူးရှင်။ဟိုလေမန္တလေးကကနာဝယ်သွားနေတယ်။ရှိန်မရှိပေမဲ့နေလို့ရှိပါတယ်။ဘာကူညီရမလဲပြောပါနီနီရဲ့ပြောကြောင့်ဥကျွေကမျက်မှောင်ကျုပ်သွားတယ်ကျုပ်ကရှိန်နေပဲတွေးနေတာသူဘယ်နေ့ပြန်လာမလဲအဲ့ဒါတော့မသိသေးဘူးရှင်ပွဲရှိတယ်ပဲပြောသွားတာတထေးလူပဲရှင်ကနားရှင်တွေကရှိန်မရှိန်ပဲဖြစ်နေတာနီရိုးဆိုရင်နေရာကိုမပေးချင်ကြဘူးကဲဒါဆိုကျုပ်ပြန်ပြီတထေးဥကျွေကထိုင်ရာကထလိုက်ရင်းနဲ့ပြောပြီးလှည့်ထွက်ခဲ့တယ်အဲ့ဒီနောက်မှာတော့ပဲကုံတဲကြီးဦးကျွဲကအဲ့ဒီရွာကနေမကြည်မနှက်နဲ့ပဲပြန်လာခဲ့တော့တယ်ဒီအပိုင်းဘာဖြစ်နေလဲမသိပါဘူးကွာငါလှုပ်ချင်နိုင်မဖြစ်ဘူးမခတ်ရေမခတ်ငါ့ကိုရေတစ်ခွက်ယူခဲ့ဟိဒေါခတ်ကဟင်းချက်တာကိုရက်ပြီးတော့ရေးသွားပို့ရတယ်ရှင်ဟာလေအပြင်မသွားခင်လဲတမျိုးပြန်လာရင်လဲတမျိုးနဲ့အိမ်ကိုပူနေတာပဲတော့အဲ့ဒီအချိန်မှာပဲပဲကုံတဲကြီးရဲ့အိမ်ကိုလူကြီးတူရောက်လာတယ်ဟာကိုကြီးကိုလာဗျာထိုင်းအကျွေးလာပြီးဆက်တာလားဗျပဲကုံတဲကြီးရဲ့ပြောကြောင်းကိုကြီးကိုဆိုတဲ့လူကမျက်နာမသာမယာနဲ့ခုံမှဝင်းထိုင်နေဒီလိုပါကိုကျွေးရဲ့ကျုပ်သမီးလေးကျူးရှင်ထားခြင်းလို့အဲ့ဒါငွေလေးနည်းနည်းလောက်ထပ်ဆွဲခြင်းလို့ပါဗျာဘာဗျအရင်ငွေပြန်မဆက်ဖဲနဲ့ခမားကထပ်လူခြင်းနေတယ်ဟုတ်လားကျုပ်ကငွေတိုးချိစားတာအတိုးရခြင်းလို့ဗျဘဲနေဗျာအရင်လဲပြန်မဆက်နိုင်ဘူးအတိုးလဲမပေးနိုင်တာ6လရှိပြီဒီမဲ့၃ရက်အတွင်းကျုံငွေတွေပြန်မပေးရင်ခမားရဲ့အိမ်ကိုတင်ရလိမ့်မယ်။စာချုပ်တွေသာအစင်းသင်းထုတ်ထားပြီးတော့ဦးကျွေရဲ့ပြောကြောင်းကိုကြီးကိုတယောက်ထိတ်လန့်သွားတယ်။မလုပ်ပါနဲ့ဗျာမလုပ်ပါနဲ့ငွေတွေပြန်မဆက်နိုင်သေးတာကကျွန်တော်ယာရီအထွက်မကောင်းလို့ပါ။မဆက်ချင်လို့မဟုတ်ရပါဘူးဗျာ။ဒါပေမဲ့ကျွန်တော်မိမဘက်ကအမွေရဖို့ရှိပါတယ်။အဲ့ဒီတော့မှပြန်ဆက်ပြရစီအခုတော့ကူညီပါဦးဗျာ။လုံးဝလက်မခံဘူးဘာမှထပ်မပြောနဲ့ကျုပ်ကပြောတဲ့အတိုင်းပဲလုပ်တတ်တယ်ခမရပြန်တော့ဦးကျွေရဲ့တချက်လွတ်အမင်းကြောင့်ကိုကြီးကိုကမျက်ရည်ရွေတဲ့မျက်နှာလေးနဲ့ထပြန်သွားတယ်ကိုကြီးကိုတို့မိသားစုကစိတ်သက်ကောင်းပါရဲ့ရှင်သူ့သမီးလေးကလည်းစားသိပ်တော်တာရှင်ကူညီပေးလိုက်တဲ့နဲ့သူတို့ယာရီအထွက်မကောင်းတာတရွာလုံးသိနေတဲ့ဟာကိုတော်စမ်းမခက်ဒါကြောင့်မင်းတို့သားမီးကိုငါကစိတ်မချတာကွငါကငွေပေါလုံးလုံးအလှလုံးနေတာမဟုတ်ဘူးကွမင်းတို့နောင်ရေးအတွက်စီးပွားရှာနေတာစီးပွားရေးနဲ့လူမှုရေးရောလို့မရဘူးကွအေးငါသာမရှိရင်မင်းတို့တွေခွက်ဆွဲနေရမယ်။ဘာမျိုးအမြင်မှကိုမရှိကြဘူး။နေလကင်းအချိန်တခုကိုကြီးကိုတယောက်ကရွာလန်းအတိုင်းခေါင်းငိုက်ဆိုင်ရင်ရှောက်လာတယ်။အိမ်ရှိကုပြစ်တခုမှာထိုင်ပြီးတော့အတင်းပြောနေတဲ့မိမတစုကသူ့ကိုမြင်သွားတယ်။ကိုကြီးကိုကြီးဘဲကပြန်လာတာတုန်းရှင်နေသိပ်ပြင်းနေနော်အကျန်းကြီးလေးဝင်တော့ပါဦး။နေပြင်းတာကစိတ်ထဲဖြစ်တာလို့တော့မပြင်းမဘူးဟာ။ငါအရန်စိတ်ညစ်နေတယ်။ကိုကြီးကကုတ်ပြစ်မှာဝင်ထိုင်ရင်းနဲ့ပြောလိုက်တယ်ပြောပါအောင်တော့ရှင်ကဘာဖြစ်နေလို့လဲငါမှာဟာအလုတ်ကအဆင်မပြေရတဲ့အထဲ
တနေ့ကငါသမီးကျူရှင်တက်ဖို့ဦးကျွဲစီကိုပတ်စံသွားချီတာသူကမချီးတဲ့အပြင်အရင်ကျွေးမဆက်နိုင်လို့တဲ့ဟိငါအိမ်ဝိုင်းလေးကိုအတိုးရောအရင်မှပေါင်းပြီးတော့တိမ့်မယ်တဲ့ဟာငါလည်းကြံရမရဖြစ်လို့တစ်ဖက်ရွာကမာမီချိန်စီသွားပြီးတော့ငွေချီးတာသူကမရှိဘူးလေဒါတော့ဦးကျွဲလွန်းနေကျုပ်တို့ကဒီရွာလေးမှာငယ်မွေးခြံပေါက်တွေပါတော့အချင်းချင်းရိုင်းမင်းကူညီတဲ့မှာတယ်အိုးအေးညီးကလည်းဦးကျွဲအကြောင်းမသိတာကြနေရပဲဒင်းကပဲလုတာကနည်းနည်းတရွာလုံးစီကအတူကြီးနဲ့ငွေတိုးစားပြီးတော့ကြီးကြီးတက်ချမ်းသာသွားတာ၏ပြီးတော့ဒီလူကြီးကတိတ်ကက်စီနေတာနကနာပွဲကလွှဲရင်ရွာမှာဘာလူလုံးလို့မပါဘူးလေသူ့သမီးပိုးရင်ကလင်းနောက်လိုက်လို့ဆိုတို့ရွာသားမဟုတ်ဘူးလို့ကြားတယ်ဟတော်ကလည်းနော်သူ့သမီးကမျိုးเจ้าမှာတက်တာပဲမျိုးသားလက်ကြောမတင်းတဲ့ကောင်းနေနဲ့ခိုးရလိုက်မှာပေါ့သူများအတင်းပြောရတာမောလိုက်တာနော်လက်ဖက်တော့စားအောင်မှာပဲရှင်လဲစားလေအဲ့ဒီအချိန်မှာပဲရွာလန်းအတိုင်းလူတစ်ယောက်ကခတ်တုတ်တုတ်ရှောက်လာတယ်။အဲ့ဒီလူကကိုကြီးကိုလူကိုမြင်သွားတယ်။ဗျို့ကိုကြီးကိုကြီးလူစုံလာကြီးလားဗျ။ဗိုက်စာလာတာနဲ့တော့ပဲကျွေးအောင်ဗျာ။အမလီကိုပြောကြီးရဲ့လာပါစားပါ။မကြမ်းကခေါ်လိုက်တာကြောင့်ကိုပြောကြီးကကိုပြက်ပေါ်မှာဝင်ထိုင်လိုက်တယ်။လက်ဖက်တုတ်ကိုခတ်စားရင်းနဲ့ကိုပြောကြီးကမေးတယ်။ကောင်းလိုက်တဲ့လက်ဖက်ဗျာ။ဒါနဲ့ခမားတို့ကနေပူကြီးထိုင်ပြီးတော့ဘာရီများစကားကောင်းနေကြတာတော့။ကိုကြီးကိုကြီးရဲ့အိမ်ကိုဦးကျွဲကအကျွေးမဆက်နိုင်လို့ဆိုပြီးတိန်းတော့မှလီအဲ့ဒါနဲ့ဆက်ဆက်ပြီးတော့သူ့အတင်းထိုင်တုံနေတာမဝင်းရဲ့စကားကြောင့်ကိုပြောကြီးကမျက်မှောင်ကျုပ်သွားတယ်နေုံမြဦးကျွဲရဲ့အကြောင်းပြောမှပဲကျုပ်သတိရတယ်သူ့သမီးကိုမျိုးတွေကကားကိမှတွေးခဲ့တယ်ကိုပြောကြီးရဲ့စကားကြောင့်ကြံတဲ့လူတွေကဟာကနေဟင်ကနေဖြစ်ကုန်တယ်ဟာဟုတ်လားသူ့သမီးကတယောက်ထဲလားမျိုးသားရောပါသေးလားတော့ပါတယ်ဗျကျောခိုင်းတာတော့ကျုပ်လည်းတိကျမမြင်လိုက်ရဘူးဒါဆိုရင်ကျုပ်တို့တွေဦးကျွဲစီကိုသွားပြောလိုက်မယ်တော့သူ့သမီးပြောက်လို့သူ့အလုပ်သမားတွေတော့မြေလန်ရှာခိုင်းတာရာဤဟုတ်တယ်ဂျမ်ဘုံကြီးပြောတာမဆိုးဘူးငါတို့အဖိုးကြီးဦးကျွဲစီကနေမုံမိုးတောင်းပြီးတော့တရင်ပေးလိုက်မယ်ဘလို့လဲဟာရပါမလားဗျာအဲ့ဒီအဖိုးကြီးကကက်စီနေကြီးဗျတည်ရင်တော့မှသူ့ပစ္စည်းတွေဆွဲပြီးတော့ကျွတ်မှာမဟုတ်ဘူးနော်မုံမိုးမရပဲပြေးပေါက်မှားနေဦးမယ်ဟိကိုကြီးကိုရဲ့စကားကိုမဝင်းကမျက်နှာမဲရင်နဲ့ပြန်ပြောတယ်။ဟိုတော့ရမလားလို့တော့တောင်းကြည့်ရမှာပေါ့။သူ့သမီးတရင်ကိုသူကလည်းတိတ်ကြားချင်နေတာ။အဲ့ဒါကြောင့်လဲရှိသမျှတပည့်ကြီးအကုန်လုံးကိုလိုက်ရှာခိုင်းနေတာ။ပြောနေတာကြားပါတယ်။အခုပဲသွားကြရအောင်။အဲ့ဒီနောက်မှာတော့သူ့လိုအလုံးဥကျွေရဲ့တိုက်ကြီးဘက်ကိုတုတ်ချီတင်ခဲ့ပါတယ်။တိုက်ရင်ကြီးဘက်ကိုရောက်တော့ဆံပြာနေတဲ့ဒေါ်ခတ်ကိုတွေ့ရတယ်။ဒေါ်ခတ်ကသူ့ကိုမြင်သွားတယ်။ငွေချီးဖို့လာကြတာလားကွ။အိမ်မှာယာဒီဦးလို့မကောင်းဘူးနော်မင်းတို့ဦးလေးနဲ့စကားပြောရင်သတိထားပြီးပြောကြကဲကဲအထဲမှာရှိတယ်ဝင်သွားကြဂျန်တို့လာတာကယာဒီဦးတို့ကောင်းလုတ်ပြီမလို့ပါဒေါ်လေးရဲ့လာပါဒေါ်လေးကအိမ်နဲ့လိုက်ခဲ့ဦးမဂျန်ရဲ့စကားကြောင့်ဒေါ်ခက်ကအံ့အားသင့်သွားတယ်မဂျန်တို့တွေအိမ်ထဲကိုဝင်သွားတာကြောင့်သူမှလည်းအိမ်ထဲကိုလိုက်ဝင်ခဲ့တယ်ဦးလေးကျွဲဘာလုပ်နေတာလဲရှင်ဟင်းရွက်တဲ့မဝင်းကအာသွက်ရှာသွက်နဲ့မေးလိုက်တယ်နေကန်းနေလားဂျာနေဖက်နေတာလေမတွေ့ဘူးလားဘာလာလို့ကြတာတော့တွေ့ပါတယ်ဦးလေးရဲ့ကျမတို့လာတာကဦးလေးအတွက်ပါဦးလေးအတွက်သတင်းထူးတဲလာတာရှင်ဦးကျွေတယောက်ကမျက်မှောင်ကျုံသွားတယ်အောင်မအယူပစကနစကားထွက်လို့နင်းတို့စီမှာငါ့အတွက်ဘာသတင်းမှမထူးနိုင်ဘူးအားနေရင်အိမ်လှည့်ပြီးတော့အတင်းတုံနေတဲ့ဟာတွေဩဦးလေးရဲ့စိတ်ကိုနည်းနည်းရှိပါဦးကျမတို့အခုပြောမယ့်သတင်းကဦးလေးရဲ့သမီးပိုးရင်အကြောင်းရှင်ဒါပေမဲ့ဒီတိုင်းတော့မရဘူးနော်ကျမတို့ကိုမုံမိုးပေးရမယ်ဘာငါသမီးတဲ့ရင်ဟုတ်လားပြောစမ်းမြန်မြန်ဒီကောင်မဘယ်မှာလဲနင်တို့ကိုငါမုံမိုးပေးမယ်ပြောမှသာပြောမချန်တို့ကဥကျွေတယောက်သူတို့အကွက်ထဲဝင်သွားပြီမလို့ပျော်သွားကြတယ်ဒီလိုဦးလေးရေပိုးရင်ကိုကိုပြောကြီးကမျိုးတဲ့ဘက်ကကားကိတ်မှာတွေးခဲ့တယ်ဘေးမှာလဲလူတယောက်ပါတယ်ရှင်အခုချိန်ဦးလေးကြောက်စင်မျိုးတွေလိုက်ရှာရင်တွေးနိုင်တယ်နော်ဥကျွေကတောက်ခေါက်လိုက်ရင်လည်းပြောတယ်ခွေးထံမိုက်တဲ့သမီးတွေ့မယ်ငလုံးဟေ့ငလုံးကားထုတ်ထားစမ်းကဲဦးလေးကျမတို့ကိုမုံမိုးပေးတော့လေဦးကျွဲကအင်ကြီးအိတ်ထဲကိုလမ်းနိုင်လိုက်တယ်ယော့ဒါနင်တို့ကိုစုချတာမဝင်းကသူ့မလက်ထဲကိုယောက်လာတဲ့ငါးရံတရွက်ကိုကြည့်ရင်မျက်နှာရှုံ့မဲ့သွားတယ်ဟာဦးလေးကလည်းဒီငွေနဲ့ကျမတို့ကဘာဝယ်စားလို့ရမှာတော့2000လောက်တော့ပေးပါဘာငွေ2000ဟုတ်လားမပေးနိုင်ဘူးနင်တို့တောင်းတာကမုံမိုးပဲငါပေးချင်တယ်လို့ပေးမှာပေါ့မလို့ချင်ရင်ပြန်ပေးခဲ့ပေး
ပြန်တော့မပေးနိုင်ဘူးတော့ဦးလေးစီကရားတဲ့ငွေကိုထီထိုးပြမယ်ကဲလာသွားကြမယ်မဝင်းတို့လူစုကဦးကျွေရဲ့အိမ်ထဲကနေမကြည်မနှက်ထွက်ခဲ့ကြတော့တယ်ဦးကျွေတယောက်သူ့ရဲ့ကားစုပ်လေးနဲ့ကြောက်စဲမျိုးနဲ့ခြေဆန့်ပြီးရှာတော့တယ်မြို့သားနေရာဆုံသွားတယ်တမီးဖြစ်သူကိုအရေးတောင်မတွေ့ရဘူးဘောကဝတီဘက်ကိုရောက်တော့ကိုသိန်းရှင်နဲ့ဆယ်တော်တခင်မနံပါတ်မှာလူတွေစုယုံနေတာကိုတွေ့ရတယ်ဦးကျွေလည်းကားရက်ပြီးတော့ဦးတိုက်ဖို့အတွက်နန်းမော်ကိုတက်ခဲ့တယ်သားတော်ကြီးကိုစောင့်ရှောက်ပေးပါအဖေကြီးရဲ့တမီးသောကြောင့်သားတော်ကြီးပူလောင်နေရပါတယ်သူ့ကိုအမြန်ပြန်တွေ့အောင်ဆောင်မတော်မူပါဗျာတမီးတော်လေးကိုပြန်တွေ့ရရင်အဖေကြီးအတွက်ပွဲကိုပွဲလာရောက်ဆက်သလှူဒန်းပါမယ်ဦးကျွေကအဲ့ဒီလိုတိုင်တယ်ပြီးတော့နန်းအောင်ကိုဆင်းခဲ့တယ်မနှက်ဖြန်ကတော်တလင်းလာပြီကျော်ကိုရက်ဖြစ်တာကြောင့်ကိုသိန်းရှင်မောင်နှမပူဇော်ပွဲကို၄ရက်တိုင်တိုင်ကျင်းပတော့မှာလေဦးကျွေတယောက်နန်းမှာဆူတောင်းပြီးတော့မြို့နဲ့လှည့်ရှာသေးတယ်ဘလို့မှရှာလို့မတွေ့တာနဲ့အိမ်ကိုပဲပြန်ခဲ့ရတယ်ရွာထိပ်ကဆယ်ကြီးမှရှိတဲ့နန်းနန်းမှလည်းလူတွေစုယုံနေတယ်။ဓာတ်ဆက်တန်လည်းကြားနေရတယ်။အိမ်ပြန်ရောက်တော့မိမဖြစ်သူကစီးပီမေးတယ်။တမီးကိုတွေးခဲ့လာရင်မတွေးပါဘူးကွာ။တမျိုးလုံးအနှံ့ပဲ။မင်းတမီးကငါ့ကိုအတော်ဒုက္ခပေးတယ်။စိတ်လျှော့ပါရှင်။ရှင်လည်းအသက်တူလိမ့်မယ်။တကယ်လို့တမီးကိုပြန်တွေ့ရင်လည်းသိပ်ပြောမနေနဲ့ဦး။ဖြစ်ပြီးတာကိုဘာမှပြန်လုံးလို့မရတော့ဘူး။ကိုတမီးပဲနင့်နာမှာရှင်။ငါကဘာလို့နားလည်ပေးရမှာလဲကွာ။ခွေးဆက်ခင်းတဲ့သမီးတိဖို့သာပြန်တော့ရှင်စိတ်ကိုထဲအောင်နော်မနှက်ဖြန်ကြောက်ကြီးမောင်နှမပွဲရှိတယ်ရွာထိတ်ဆင်နှမ်းမှာလိုအပ်တာလေးတွေကြည့်ပြအောင်တော့ဒီအချိန်လောက်ဆိုရင်ကနာစီမာမီရှင်လည်းပြန်ရောက်နေလောက်ရောပေါ့သူကဆယ်ရောတခင်မပွဲဆိုရင်ဘယ်နေရာရောက်ရောက်ပြန်လာတတ်တာပဲရှင်တွားကြရအောင်ငါလောလောဆယ်ပင်မန်းနေရယ်မင်းမဲတွားနေလိုက်လိုက်လာခဲ့မယ်ဦးကျွေကအဲ့လိုပြောပြတာနဲ့ရေချိုးဖို့ပြန်လိုက်တယ်ဒေါခက်လေးရွာထိတ်မှာရှိတဲ့ဆယ်ကြီးစီကိုတယောက်ထဲထွက်သွားတယ်။ဦးကျွေတယောက်ရေချိုးပြီးတဲ့အခါထမင်းစားဖို့အုံဆောင်ကိုလှမ်းလိုက်တယ်။အမေမိခတ်တို့ကငါတလောက်ဒီပါရီပေါင်းထားပါလား။ငါလည်းငါတလောက်ဆိုဇွတ်ကြိုက်ဟိ။ဆရာဝန်တားထားပေးမယ်။ငါလည်းအခုသွေးမှမတိုးတော့တာ။အဝါကိုကြိတ်ပလိုက်မယ်ကွာ။ဦးကျွေကအဲ့လိုကြုံဝါရင်နဲ့ထမင်းကိုအလှင်မြန်ထည့်လိုက်တယ်။ပြီးတာနဲ့သူသိကြိုက်တဲ့ငါတလောက်ပေါင်းတဲ့ထမင်းကိုအာဘရယတဝါကြီးစားပြစ်လိုက်တယ်။စားလို့ကောင်းလိုက်တာစားပြီးတာနဲ့မျက်လုံးတော်ဆင်းလာတယ်လို့ပဲဒါပေမဲ့အဲ့လိုတော့မဖြစ်သေးပါဘူးနန်းကိုသွားရအောင်မယ်ဦးကျွေကအဲ့လိုရေရွရင်နဲ့ဓမီတလက်နဲ့ရွာထိတ်စီကိုထွက်လာခဲ့တယ်အချိန်က၈နာရီလောက်ပဲရှိသေးပေမဲ့အမောင်တို့ကရွာတစ်လျှောက်ကြီးစိုးနေတယ်ဦးကျွေကအမောင်တို့ထဲမှာဓမီအလင်းရောင်ကိုအားပြုရင်းနဲ့ရွာလန်းအတိုင်းရှောက်ခဲ့တယ်တဏီယာရောက်မှာတော့ဟင်ဟိုချုံသားမှာဘာပါလိအယောင်ကလက်နေတယ်လို့ပဲဦးကျွေကအဲ့ဒီနေရာကိုချင်းကပ်ပြီးတော့ကောက်ယူကြည့်တယ်ဟင်ပလင်းလေးတစ်လုံးပါလားပုံစံလေးကလည်းလှတယ်တိအောင်ဖွင့်ကြည့်မှာပဲဦးကျွေကပလင်းရဲ့ဖုံးကိုဆွဲဖွင့်ပြီးတော့ကြီးလိုက်တယ်ဒါအရက်ပလင်းပဲရွာတွေကရက်သမားတွေရဲ့ပလင်းတော့မဖြစ်နိုင်ဘူးဘာပဲဖြစ်ဖြစ်ဒါငါနဲ့ထိုက်လို့ငါရတာဒီလိုပလင်းမျိုးကကနာဝဲရောက်မှတွေ့ရတာအရက်တစ်လုံးအလကားရတာနဲတာမလို့အိမ်ရောက်မှဆွဲပြစ်လိုက်အောင်မေဟိဦးကျွေကအဲ့လိုရေရွရင်းနဲ့ပလင်းကိုခါကြားရဲထိုးလိုက်တယ်ပြီးတာနဲ့ရွာထိပ်ဘက်ကိုဆက်လျှောက်ခဲ့တယ်ဆယ်နားကိုရောက်ခန့်နေမှာတော့မျက်နှာချင်းဆိုင်ဘက်ကမောင်းလာတဲ့လှဲတစည်းကိုတွေ့ရတယ်လှဲကတူနာမလမကန်းကိုရောက်လာတဲ့အခါမှာတော့ဓမီအလင်းရောင်ကြောင့်လှဲပေါ်မှာရှိတဲ့လူတွေရဲ့မျက်နှာကိုတဲခွဲစွာတွေ့လိုက်ရတယ်လှဲမောင်းသူရဲ့နောက်မှာပခုံးဖက်ရင်ပြုံးပျော်နေတဲ့ဇုံတွဲတွဲပါဦးကျွေတယောက်ခြေလန်းတုံသွားရင်အန်ဟောမှင်သက်သွားတယ်ဟဲ့လူနားလည်မှုမရှိဘူးလားဓမ္မီကြီးတလောက်ထိုးတာမှာတော့ရှေ့ကိုဘာမှမမြင်ရတော့ဘူးမျက်စိကျိနေဗျလှဲသမားရဲ့မကြည်မနဲ့ရေရွတ်တန်ကဦးကျွေရဲ့နားတွေကိုမတိုးတော့ပါဘူးဆယ်ရှိရာစီကိုအသက်ကင်းမဲ့သူတယောက်လိုရှောက်သွားတယ်သူ့ရဲ့မျက်နှာတစ်ခုလုံးနီးရဲနေတယ်လို့တင်းမာနေတယ်ဦးကျွေကဆယ်ကြီးရဲ့အဆက်ဘောင်လေးမှာထိုင်ချလိုက်တယ်ပြီးတော့ခါကြကရက်ပလင်းကိုဆွဲယူပြီးတော့တငုံပြီးတငုံတောက်ပြတယ်လှုပ်ရက်လိုက်တာတမိမိုက်ဖေးမျက်နှာကိုအိုမဲတုံးယုံနေမကဘူးလူကြားထဲမှာတသက်လုံးသရွေးခွက်ပက်လက်မျိုးအောင်လှုပ်တဲ့ဟာမှယူစရာလင်းသိပ်ရှာတဲ့ကောင်မှဟိုကောင်ကလည်းငါ့ကိုယုံသွင်းပြီးတော့ငါသမီးကိုယူသွားတယ်ရှက်ဖို့ကောင်းလိုက်တာကွာရှက်တယ်သိပ်ရှက်တယ်တက်တိချင်းလောက်အောင်ရှက်တယ်ဟာကွာဦးကျွေတယောက်ပောက်ခွေးရင်းနဲ့အရက်ကိုပဲဖိတောင်းနေတယ်သူအတော်လေးမူးတဲ့အချိန်မှာတော့အရက်ပလင်းကိုပြစ်ချပြီးထရရလိုက်တယ်။ဟာငါကောင်းနေတိတ်မှုနေပါလား။ဘာဖြစ်တာလဲ။ဦးကျွေတယောက်နှထိန်ကိုလက်နဲ့ထောက်ရင်းနဲ့ဟန်ချက်ပြက်သွားတယ်။
ရုပ်တရက်ကိုကရိုင်းသွားပြီးတော့ဆယ်ကြီးတဲကိုဝုံငနဲ့ပြုတ်ကျသွားတယ်။နန်းနန်းကတဆက်တန်ကြောင့်ဥကျွဲတယောက်ရေထဲပြုတ်ကျတာကိုဘသူမှမယိမ့်မိလိုက်ပါဘူး။နောက်တနေ့မနက်မှာတော့ဇီရိုရွာရဲ့ဆယ်ကြီးမှာအိုးစီဘုံမောင်းတန်နေညဉ့်ညံစီနေတယ်လို့လူတွေကလည်းစီကားနေတယ်။ဒီနေ့ကတော်သလင်းလားပြေကျော်ကိုရဲ့ဖြစ်တာကြောင့်ကိုသိန်းရှင်ကြောက်ကြီးမောင်နှမပူဇော်ဝဲကကျင်းပတော့မယ်လေ။လူတွေကကိုသိန်းရှင်မောင်နှမအတွက်မုံဖြူမုံနီပဲပုတ်မြစ်ချင်ကြက်ရီကျိုးချက်ငါးကျော်ကိုးကောင်ကရော်ဝဲကိုးဝဲဒါတွေကိုပြင်ဆင်နေကြတယ်အဲ့ဒီအချိန်ပက်ထရီဦးကျွဲရဲ့နေရင်မှာတော့အမေအမေအိမ်ရှိစီကခေါ်တဲ့အတန်းကြောင့်ဒေါက်ခတ်တယောက်လမ်းဖြန့်သွားတယ်ဟင်ဒါငါသမီးလေးအတန်းပါလားဟဲသမီးသမီးလေးအိမ်ပြန်လာပြီနော်အမေဖြင့်လွမ်းလိုက်ရတာသမီးရဲ့ဒေါက်ခတ်ကရင်ခွင်ထဲကိုပြေးဝင်လာတဲ့မပိုးဝင်ကိုဖတ်ထားလိုက်တယ်။မပိုးဝင်ကမိခင်ရဲ့ရင်ခွင်ထဲအားရအောင်ငိုရှိုက်ပြီးတော့မှအမေ၊ तू ကသမီးရဲ့အမျိုးသားပါ။သမီးစောကတ်နေတဲ့ဒေါက်ခတ်တယောက်ဒီအခါမှပဲအိမ်ဝမှာရက်နေတဲ့လူကိုသတိပြုမိသွားတယ်။ဒေါက်ခတ်ကသမက်ဖြစ်သူကိုကြည်ရင်းနဲ့မျက်လုံးပြုပြီးမှန်တက်သွားတယ်။ तू ကမာမီရှိန်ဟုတ်ပါတယ်အမေကျွန်တော်မာမီရှိန်ပါမပုံနေနမယ်ကမင်းကိုကိုပါကျွန်တော်ကမျိုးရိုးစင်လာတာဝန်အရနတ်ကတဲ့ကနာစီဖြစ်ပေမဲ့မင်းမရှာမဟုတ်ပါဘူးမပိုးအိမ်နဲ့ကျွန်တော်နဲ့ရင်ငန်ခဲ့တာတနစ်ကျော်ပါပြီအခုကျွန်တော်တို့ပြန်လာတာကမပိုးအိမ်ကိုမိသားဖာသားပဲပြီးပြန်အဖို့ရဲကြောက်ကြီးမောင်နှမနတ်ဘွဲအတွက်ရဲ့ပါမာမီရှိန်လို့ခေါ်တဲ့မင်းကိုကိုရဲ့အပြောကြောင့်ဒေါက်ခတ်တယောက်ပင့်သက်ရှိုက်မိလိုက်တယ်ကဲဖြစ်ပြီးမှတော့ဘာမှပြန်ပြန်လို့မရတော့ဘူးကွယ်အဓိကကမင်းတို့အဖေလက်ခံဖို့ပဲကောင်းတယ်လို့သာစီစဉ်ကြပါကွယ်မိခင်ရဲ့စကားကြောင့်ဇနီးမောင်နှံကကြေနပ်သွားတယ်ဒါနဲ့အမေအဖေရောရင်ညကအမေနန်းနှံကပြန်လာကလေးကမတွေ့မိဘူးအမေပြန်လာတော့ထမင်းဝိုင်းမှလည်းငါတလောက်ပေါင်းနေကကုံတလောက်ဖြစ်နေပြီသူ့မှာတွေးလို့ရှိတာတမိလဲအတိပဲလေစိတ်ကြိုက်စားတော့ပြီးမှနန်းစီကိုသွားတာကြည့်ရတာဟိုမှာပဲညာလုံးပေါက်ကိုနေလာမှမသိတာကျွန်တော်တို့ညကတော့လှဲနဲ့အမေတို့အိမ်ကိုလာသေးတယ်အိမ်မှာလူမရှိလို့ဟိုဘက်ရွာကကျွန်တော်အိမ်ကိုပဲပြန်သွားကြတာလीအဖေနဲ့တွေ့ဖို့နန်းနှန်းကိုလိုက်သွားကြရအောင်အဲ့ဒီအချိန်မှာပဲအတန်အကျကြီးနဲ့ပြောပြီးတော့ပြေးဝင်လာတဲ့ကိုကြီးကိုကြောင့်သူ့လိုအားလုံးထိတ်ကနေဖြစ်သွားတယ်ဂျီရော့ခတ်ဂျီရော့ခတ်ကိုကျိုးတော့နဲကုန်ပြီပြို့ဟဲ့အေးကိုဘာဖြစ်တာတော့ပြောစမ်းပါအလောင်းကြီးကဆယ်ထဲမှာဘောလုံးပေါ်နေတာကျုပ်တို့ဆယ်ကြီးတော့ဥကျွဲရဲ့အလောင်းကြီးပြကိုကြီးကိုရဲ့စကားကြောင့်ဒေါက်ခတ်တယောက်အသက်ရှူရမတဲ့တုံးလှုပ်သွားတယ်။ဘာ?ငါယောက်ျားအလောင်းဟုတ်လား?မဖြစ်နိုင်ဘူးမဖြစ်နိုင်ဘူး။ကိုရင်ရေကိုရင်ဒေါက်ခတ်တယောက်စောက်တရမဲ့ပြီးတော့တိုက်ထဲကနေပြေးထွက်သွားတယ်။ပိုးအိမ်တို့လင်မယားလဲသူ့ရဲ့နောက်ကနေပြေးလိုက်သွားကြတယ်။ရွာထိပ်မှာရှိတဲ့နန်းနန်းမှာတော့လူတွေရှိနေတယ်လို့ဆယ်ရဲ့ဘောင်းတနေရာမှာတော့ရွာသားတွေအားလုံးစုပြုံနေကြတယ်။ဒေါက်ခတ်တို့သားမီးကလူအုပ်ရဲ့ဂျားတွေကိုတိုးဝှေ့ဝင်လိုက်တယ်။အဲ့ဒီအခါမှာတော့ရေရီဆူဆွဲပြီးတည်ဆုံးနေတဲ့ဥကျွဲရဲ့ရုပ်လောင်းကိုခြေခွဲစရာမြင်လိုက်ရတယ်။ဆယ်ပေါင်ပေါ်မှာဓမီတလက်နဲ့အရက်ပလင်းခုံတွေ့တယ်ဗျ။ကြည့်ရတာဥကျွဲကဆယ်ပေါင်မှာအရက်ထိုင်တော်ရင်နဲ့ဆယ်သေးကိုပြုတ်ကျသွားတာပဲဖြစ်လိမ့်မယ်။ရွာသားတယောက်ရဲ့ပြောကြောင်းဒေါက်ခတ်ကတော့ရင်ဘတ်စီတီဘီငိုပါတော့တယ်။အဖြစ်ဆိုးလာကြီးလားကိုရင်ကျွဲရဲ့ကျမတို့သားမီးကိုစိတ်မချဘူးဆို။အခုတော့ရှင်ကကျမတို့ကိုအရက်တလုံးနဲ့လဲသွားပြီလားတော့။အဖေရဲ့သမီးလင်နောက်လိုက်လို့တိတ်ဆိတ်ပူနေတယ်ဆိုအခုတော့သမီးအလားကောင်းပေမဲ့အခါနှောင်းခဲ့ပြီပေါ့အဖေရဲ့ပိုးရင်ကလည်းသူ့အမေနဲ့အတူငိုရှိုက်နေပါတယ်ကဲပါပိုးရဲ့ငိုနေလို့ပြီးတဲ့အရာမှမဟုတ်တာကိုတို့အဖေရဲ့အလောင်းကိုအိမ်တည်ပြီးတော့စီစဉ်စရာရှိတာစီစဉ်ရအောင်ကွာအဲ့ဒီနောက်မှာတော့ရွာသားတွေကဥကျွဲရဲ့အလောင်းကိုရွာထဲကိုတည်ဆောင်သွားတယ်မမျော်လင့်မဲနဲ့ဥကျွဲတည်ဆုံသွားတဲ့အတွက်တရွာလုံးထိတ်လန့်တုန်လှုပ်ကြသလိုအဲ့ဒီတဲ့ရင်ကပြောလို့မဆုံးနိုင်အောင်ဖြစ်နေတယ်။ကြောက်ကြီးမောင်တော်မှပူဇော်ဝဲနေမှာဆယ်တဲ့အလောင်းပေါ်တာရွာအတွက်မကောင်းဘူး။ဟုတ်တယ်ငါတို့ဇီရိုးဆယ်မှာစောင့်ရှောက်တဲ့ကင်းသခင်မကဆယ်တဲ့အဝတ်ချုပ်ပြီးရေချိုးတာတို့လင်းစုံမရဖက်ဆယ်တဲ့ရေဆင်းချိုးတာတို့တောင်ကြိုက်တာမဟုတ်ဘူး။အခုဆယ်တဲ့ကိုလူသေးတော့ငါတို့ရွာတော့ဘလို့အနေရဲစိုးတွေကြောက်အောင်မလဲမသိပါဘူး။ရင်လေးပါတယ်ကွာ။ဟုတ်ပါတော့ဥကျွဲကြီးကလည်းအရက်တောက်တာပဲအိမ်မာတောက်ပေါ့။ဆေပေါ်မှာသွားတော့မဖြစ်တဲ့နာတွေဖြစ်ကုန်ပြီဒီလူကြီးတေတာကကျွတ်ချင်မှကျွတ်မှာနော်
ထလောက်ငွေမှတ်ပြီးတော့ချစ်တီးကြတဲ့လူကြီးတီတော်လေအစိမ့်ဒီငါဖြင့်တွေးရင်းနဲ့ကိုကြောက်လာပြီဟိသူ့သမီးကိုလည်းကြည်အောင်လေမြို့တက်ပညာရည်တင်ပြီးတော့ယူတော့ကနာစီနဲ့မာမီရှိန်တို့ကနှစ်ဖက်ချွန်ဆိုရင်တော့ဘိုးအိမ်ဆိုတဲ့ကောင်မရဲ့ရှေ့ရီးကရင်လေးစရာပဲဟိရွာသူရွာသားတွေကဥကျွယ်သိဆုံးတာနဲ့ပတ်သက်ပြီးတော့အဲ့ဒီလူတွေပြောဆိုကုန်ကြတယ်ဥကျွယ်ရဲ့ရက်လက်မတိုင်ခင်ညရွာရဲ့မျက်နှာဖုံးတတိဖြစ်တာကြောင့်ရက်လေအတွက်မဟင်းကားချက်တာကိုရွာမှာရှိတဲ့လူတွေအားလုံးလာရောက်လှုပ်အားပေးကြတယ်။ရွာသူတွေကလည်းကြက်သွန်လီဘဲဥခွာငားယိုးနှင်နာတွေနဲ့အလုံးရှုပ်နေတယ်။နှစ်ထပ်ထပ်ကြီးရဲ့အပေါ်ထဲမှာတော့ဒေါက်ခက်ကတမိနဲ့တမတ်ကိုခေါ်ပြီးပြောတယ်။အခုဆိုမင်းတို့အဖေလည်းမရှိရှာတော့ဘူး။အမေတို့ရဲ့ပဲလုပ်ငန်းဆိုတာလည်းမင်းအဖေပဲအမြဲဥဆောင်ပြီးတော့လုပ်ခဲ့တာကွ။အမေကလုပ်ငန်းအကြောင်းကုန်တယ်ရီအကြောင်းဘာတစ်ခုမှဘူးနားမလည်ပါဘူးကွ။အဲ့ဒါကြောင့်ငါတမက်ကိုပဲတားလို့အောက်ကိုပြရစီအဲ့ဒီလိုပြောတဲ့အခါမှာတော့ပိုးအိမ်တို့ကတယောက်မျက်နှာတယောက်ကြည့်လိုက်တယ်အမေပြောတာမှန်ပါတယ်မေရဒါပေမဲ့ကျွန်တော်လည်းအဖေလူတွေကိုဘာမှနားမလည်ပါဘူးပြီးတော့ကျွန်တော်ကမျိုးရိုးစင်လာရကနာစီလုံးမှဖြစ်မှာမို့လို့ပါအဲ့ဒါကြောင့်ကျွန်တော်ရွာကအိမ်လေးမှာပဲနေခွင့်ပြုပါအမေဒါပေမဲ့အမေစီကိုကျွန်တော်တို့မကြလာမှာပါဟုတ်ပါတယ်မေရတမီးတို့အမေနဲ့အတူမနေနိုင်ပေမဲ့လာပေးမှာပါရွာချင်းကလည်းနီးနေတာပဲမရဲ့ဘာမှအားငယ်စရာမလိုဘူးနော်တမီးနဲ့တမတ်ရဲ့စကားကြောင့်ဒေါခက်ကတက်ပြင်းချရင်းနဲ့ခေါင်းငိမ့်လိုက်တယ်အဲ့ဒီအချိန်မှာပဲအိမ်ရဲ့သူမိုးဘွားကနေတုံးတုံးနဲ့အတန်ကြီးကိုကြားလိုက်ရတယ်ဒေါခက်တို့တွေကတယောက်မျက်နှာတယောက်ကြည့်နေမိတဲ့အချိန်မှာပဲရွာသားတွေကအပေါ်ကိုတက်လာတယ်ကြီးတော်ဘာတန်လဲဗျဘာဖြစ်တာတုံးခေါင်းမိုးဘွားကကြားရတာပဲဘာဖြစ်တာလဲတော့မသိဘူးကွယ်ဒါတယောက်ယောက်ကခဲနဲ့ပေါက်တယ်လို့အတန်မဲမေရနောက်ပြောင်တာပဲဖြစ်မှာပါမာမီရှင်ရဲ့အပြောကြောင့်ရွာသားတွေကပြန်ဆင်းသွားတယ်အဲ့ဒီအချိန်မှာပဲငါးပြုတ်ရီကိုမှွေနေတဲ့ကိုပြောကြီးကအပေါ်ကိုလှမ်းပြီးပြောလိုက်တယ်ရှင်ကြီးဟေ့ရှင်ဒီမှာထင်းနေနေပြီဟဲ့ငါ့ကိုထင်းထုတ်ပေးပါဦးကွာအဲ့ဒီအတန်ကြောင့်ရှင်ကလည်းအောက်ထက်ကိုဆင်းလာပြီးတော့နောက်ဖေးကထင်းမုံဘက်ကိုရှောက်သွားတယ်ထင်းနေထဲထားတဲ့တကားတော့ကိုဖွင့်ပြီးတော့ထင်းနေကိုအပြင်ကိုမတည်လိုက်တယ်။ကဲကိုပြောကြည့်ရေတဲသွားတော့သူ့ရဲ့နောက်မှာကိုပြောကြည့်ရက်နေတာကိုသိတဲ့အတွက်ကြောင့်သူကအဲ့ဒီလိုပြောပြီးတော့တကားတော့ကိုပြန်ပေးလိုက်တယ်။ဟာဒီလူကလည်းတဲသွားပါဆိုနေမှတော့ခတ်ပြီးတဲ့အချိန်ထိထင်းကိုမတည်သေးတာကြောင့်သူကနောက်ကိုလှည့်ပြီးတော့ပြောလိုက်တယ်။ဒါပေမဲ့သူ့ရဲ့နောက်မှာဘယ်သူမှရှိမနေဘူး။ကိုပြောကြီးဘယ်ရောက်သွားတာတုံးမြဟာရှင်ရဘာလို့អော်နေတာတုံးกว่าငားလာပါပြီခမ ्या ကိုထင်းတယ်ဘူပြောနေတာကြားပြီလေကျုံနောက်မှာရက်နေရကနေဘဲပြောက်သွားတာတုံးငားကအခုမှရောက်တာလေกว่าမင်းနောက်မှာလည်းရက်မနေပါဘူးကိုပြောကြည့်ရဲ့စကားကြောင့်ရှင်ကတွေးကနေဖြစ်သွားတယ်ကဲဒါဆိုလဲပြီးရပဲဗျာထင်းနေကိုတည်သွားတော့ရှင်ကအဲ့ဒီလိုပြောပြီးတာနဲ့အိမ်မော်ကိုပြန်တက်သွားတယ်အသူဝရင်ဖြစ်တာကြောင့်ဖဲဝိုင်းမှာရှိတဲ့ကာလာသားတွေကလည်းအကျိတ်နေပါကာလာသားတွေကရပ်ပလင်းလေးမော့လိုက်ဖဲရလိုက်နဲ့နတ်စည်းစိမ်ကြီးပါစိမ်ကြနေကြတယ်ကာလာသားကောင်းချစ်ဖွယ်ကဝိုင်းထဲကထွက်ပြီးတော့အပေါ်သွားဖို့ပြန်လိုက်တယ်အိမ်သားကိုရောက်တော့လူရှိနေတာကြောင့်ရက်ဆောင်နေမိတယ်အတန်ကြာတဲ့အထိထွက်မလာတာကြောင့်သူကပြောလိုက်တယ်ဟေးအထဲကမြန်မြန်လုပ်လေကွာအသူဝရင်လာပြီးတော့စိမ်ဆွဲပါမနေနဲ့ကွာချစ်ဖွယ်ကတကားကိုထူရင်းနဲ့ပြောလိုက်တယ်အဲ့ဒီအချိန်မှာပဲအိမ်သားတကားကြီးကကြွေကနေပွင့်လာတယ်ချစ်ဖွယ်ကစီးမထိန်နိုင်တော့တာကြောင့်တကားပွင့်တာနဲ့အတင်းဝင်ဖို့ကြိုးစားလိုက်တယ်။အိန္ဒာကထွက်လာတဲ့သူကိုကြီးလိုက်မိတဲ့အချိန်မှာတော့မမကြီးရက်ပြီးမျက်ထောင်ညီကြီးနဲ့စိုက်ကြည့်နေတဲ့ဥကျွယ်ကိုတွေးလိုက်ရတယ်။အောက်မလေးပြတရေကြီးချစ်ဖွယ်တယောက်ကအတန်ကုန်အော်ဟစ်ပြီးတော့ပြေးတော့တယ်။သူ့ကြောင့်အာသူဝအိမ်မှာရှိတဲ့လူတွေကလည်းအထိတ်တလန့်ဖြစ်သွားတယ်။တရေဥကျွယ်တရေမျက်လုံးကြီးပြူးပြီးတော့ကြည့်နေတယ်။အိန္ဒာထဲမှာချစ်ဖွယ်တယောက်ကြောက်လွန်းလွန်းသီးသီးပါထွက်ကြကုန်တယ်။ဒေါခန့်နဲ့ရှိန်ကအိမ်သားလေးကိုတွားကြည့်တယ်။ဘာမှမရှိပါဘူး။မင်းတောက်တာများသွားလို့ဖြစ်လိမ့်မယ်။ဦးကျွေခြောက်တာဖြစ်နိုင်တယ်ဗျ။ဒီကောင်ကတစ်ချိန်လုံးဦးလေးကျွေကိုတပြီးတော့ရိုက်နေတာ။အဲဒါကြောင့်ဟိုကသူ့ကိုအထင်ရှားပြလိုက်တာဖြစ်မယ်။ချစ်ဖွယ်တယောက်တော့စက်မနေရတော့ပဲအိမ်ကိုပြန်ပြေးတော့တယ်။ချက်ပြုတ်ရေးမှရှိတဲ့ရွာသူတွေကအဲ့ဒီအဖြစ်ကြောင့်ရင်းတထိတ်ထိတ်ဖြစ်နေကြတယ်။ငါတော့ချစ်ဖွယ်တရေချောက်ခံရတာယုံနေဟာပထမခေါမိုးဘော်ကဂဲပြစ်တန်လို့အတန်ကြီးကြားရတယ်ထင်းอยู่တော့ကလည်းရှိန်ကသူ့ရဲ့နောက်မှာလူတယောက်ရက်နေတယ်လို့ပြောတယ်
အခုလဲချစ်ဖွဲ့ကတရေချောက်ခံရတယ်ဦးကျွေကြီးကဒီနားတဝိုက်မှာရှိနေတာတော့သိကြပြီဟိကိုပြောကြီးရဲ့ပြောကြောင်းရွာသူတွေကဘေးဘီကိုဝိတ်ကြည့်ရင်းနဲ့စက်သိန်းတစ်ဖန်ဖန်ထထွားတယ်ဒင်းပြောမှပဲပူကြောက်လာပြီဟင်းအိုးပြီးရင်အိတ်ကြရအောင်ဟိဖះသားကြမလို့ငါတို့အချောက်မခံရပါစေနဲ့မကျန်းကကြံတဲ့လူတွေကိုအဲ့ဒီလိုပြောလိုက်တယ်ဟဲ့ရက်မလဲခင်အထီတော့သူ့ရဲ့ဝိညာဉ်ကရှောက်သွားနေမှာပေါ့နေကြောက်ရင်ဖះစာဆိုးနေလေဒါဆိုရင်ငါဒေါ်လေးခက်စီမှာရေမန်းတောင်းတော်လိုက်မယ်မကျန်းကမျက်နှာငယ်လေးနဲ့ပြောပြီးတော့ဟင်းဦးနာကနေထထွားတယ်။အောက်ထပ်မှာရှိတဲ့ဖဲဝိုင်းကိုဖြတ်ပြီးတော့အပေါ်တက်လှီကားကိုတက်ဖို့ပြန်လိုက်တယ်။အပေါ်ရက်ကိုရောက်တော့အေကန်းထဲမှာဒေါခတ်ကိုမတွေ့တာကြောင့်ဖျားစင်သွားပြီးရေမန်းပလင်းကိုယူလိုက်တယ်။အဲ့ဒီအချိန်မှာပဲသူမရဲ့နောက်ကျောကိုဖက်ကနေပုတ်တာခံလိုက်ရတယ်။ဒေါခတ်ထင်ပြီးလှည့်ကြည့်လိုက်တော့ဘယ်သူမှရှိမနေဘူး။သူမရဲ့တကူလုံးစက်သိန်းတစ်ဖျံဖျံထထွားပြီးတော့အောက်ထပ်ကိုတုံတုံပြေးဆင်ခဲ့တယ်။ငါတရေအချောက်ခံလိုက်ရတယ်။ကြောက်လိုက်တာဟင်းချတဲ့နေရာကိုရောက်တော့မကျန်းကအဲ့လိုပြောဆိုပြီးမင်းမျောသွားရှာတယ်။အဲ့ဒီဖြစ်ပျက်တွေဖြစ်ပွားပြီးတော့တလားလောက်ကြာတဲ့အခါဒေါခတ်တယောက်ယောက်ျားဖြစ်သူရဲ့ပဲလုပ်ငန်းကိုဆွန့်လွန်ပြီးတော့တိုက်ကြီးရဲ့အပေါ်တက်ကိုလူငါတင်လိုက်တယ်။လူငါကကုန်တယ်ပေါက်စာတူဦးပါ။မိသားစု၃ဦးပဲရှိတာကြောင့်ဒေါခတ်ကလက်ခံခဲ့တာပါ။ဒီနေ့ကအိမ်ငါးကြီးစပြီးတော့ပြောင်းနေနေပါ။လူလက်ပိုင်းလင်မယားနဲ့၁၀နှစ်အရွယ်ကလေးတူဦးပါ။သူတို့မှာအဝေးစားအိတ်တွေကလွဲလို့ပရိဘောကဘာမှပါမလာဘူး။သူတို့ကအိတ်ဒီကိုနေရာချပြီးတော့ဒေါခတ်ကိုလာတွေးကြတယ်။ဒေါ်လေးကြီးဒါကျွန်တော်တို့မိသားစုအကုန်ပါပဲ။ကျွန်တော်နာမည်ကတော့ဒေါ်လေးတိပီသားကိုအောင်စိုးပါ။ကျွန်တော်ဇနီးကမတ်တီတာတဲ့။တမီးလေးကတော့တိတ်လို့ပဲနာမည်တစ်လုံးနဲ့ပေးထားပါရယ်။အေးပါကွယ်။လိုအပ်တာရှိရင်လည်းဒေါ်လေးကိုပြောပါ။ကူညီပေးပါမယ်။လူလေးတို့လည်းပင်ပန်းလာရောပေါ့။သွားနာကြည့်တော့ကွယ်။သူတို့တွေကဒေါခတ်ကိုနှုတ်ဆက်ပြီးတော့အပေါ်ရက်ကိုတက်သွားကြတယ်။ညရောက်တဲ့အချိန်မှာပဲကိုအစိုးတို့မိသားစုကထူးဆန်းတဲ့အဖြစ်နဲ့ကြုံလိုက်ရတယ်။အချိန်ကည7:00နာရီကျော်နေပြီ။ပင်မနဲ့အချိန်ကြောင့်ကိုအစိုးတို့မိသားစုကအိမ်မောကြနေတယ်။အဲ့ဒီအချိန်မှာပဲတဒုံဒုံနဲ့ကျဲလောင်တဲ့အတန်းကြောင့်အုပ်စိုးတယောက်လန့်လို့သွားတယ်။တီရာတီရာထအောင်ကဘာအတန်းလည်းမသိဘူးထထတီရာနိုးလာတဲ့အချိန်မှာပဲအတန်းကိုထပ်ပြီးတော့ကြားလိုက်ရတယ်။ဟုတ်တယ်နော်အကိုအောက်ထက်မှာဒေါ်လေးများတစ်ခုခုဖြစ်နေလားမသိဘူး။တီရာတို့စင်းကြည့်အောင်လင်မယားနှစ်ယောက်သားအောက်ထက်ကိုစင်းခဲ့ကြတယ်ဒေါ်လေးကြီးဒေါ်လေးအဲ့ဒီဆက်တဲ့ဒေါခတ်ကချက်ချင်းပဲနိုးသွားတယ်ဟဲ့ဘယ်သူတော့ကျွန်တော်တို့ပါဒေါ်လေးအုပ်ဆိုးပါဘာဖြစ်တာလဲလူလေးတို့အဲ့လူအဆင်မပြေဘူးလားကွအဆင်ပြေပါတယ်ဒေါ်ရဲ့အစောနာကတဒုံဒုံအတန်ကြားလိုက်လို့ဒေါ်လေးများတစ်ခုခုဖြစ်လာလို့ပါအုပ်ဆိုးရဲ့ပြောကြောင်းဒေါခတ်တယောက်မျက်နှာပြက်သွားတယ်哦ဘေးအိမ်ကဖြစ်မှာကွဒီလိုပဲကြားနေကြပါကွကဲကဲပြန်အေးကြတော့အုပ်စိုးတို့လင်မယားလဲအပေါ်ရက်ကိုပြန်တက်ခဲ့ကြတယ်နှစ်ယောက်သားအိယာဘောမှာပြန်လဲရင်းနဲ့ပြောမိတယ်ဘာပဲဖြစ်ဖြစ်မိမယာဒီအိမ်လေးမှာနေရတာကိုတို့ကံကောင်းပါတယ်အသုံးဆောင်ပစ္စည်းတွေလည်းပြည့်စုံတယ်အိယာတာလည်းအဆင်ပြေတယ်ကိုကမွေ့ရမှာအိယာတာထက်အခုလိုကုပစ်မှာခြေစမ်းလက်ဆန့်အိယာတာကိုပိုကြိုက်တာအုပ်စိုးလည်းသူမိမကိုပြောပြီးတော့အိတ်ဖို့ကြိုးစားလိုက်တယ်နယံကနိုင်ကြီးစီကနေတချောက်ချောက်အတန်းနဲ့တူအချိန်ကမနက်3နာရီထိုးတဲ့အချိန်မှာအုပ်စိုးတယောက်တရင်နိုးလာတဲ့အတွက်အိယာကထပြီးတော့အိန္ဒာကိုဝင်ခဲ့တယ်။အိန္ဒာကပြန်ပြီးအိတ်ခမ်းဘက်လျှောက်လာတော့ဝရန်ဒါမှာလူရိတ်တစ်ခုတွေ့လိုက်ရတယ်။အဲဒါကြောင့်ဝရန်ဒါဘက်ကိုတိတ်တဆိတ်လျှောက်သွားပြီးတော့ချောင်မြောင်ကြည့်ရှုလိုက်တယ်။ကြောပေးပြီးတော့စစ်လိတ်ဖွာနေတဲ့လူတယောက်ပါ။ဟဲ့လူခမားဘယ်သူလဲ။ဘာလို့ကျုပ်တို့အိမ်မော်ကိုရောက်နေတာလဲ။ဟဲ့လူအုပ်စိုးကအဲ့လိုပြောရင်လည်းအိတ်ခမ်းဘက်ကိုလှည့်ပြီးသူမိမကိုလှမ်းခေါ်တယ်။ချက်ချင်းဆိုသလိုပဲပြန်ကြည့်လိုက်တော့ဝရန်ဒါမှာဘယ်သူမှမရှိတော့ဘူး။ဝရန်ဒါအောက်ကိုငုံကြည့်တော့လည်းဘယ်သူမှရှိမနေဘူး။အဲဒါကြောင့်ဝရန်ဒါတကားကိုပိတ်ပြီးစိတ်ပြတ်စွာနဲ့ပဲပြန်ဝင်ခဲ့ရတယ်။အဖြစ်အပျက်ကတော့အဲ့ဒါပါပဲအတော်ရဲ့။ဒေါခတ်ကအုပ်စိုးရဲ့စကားကိုနားထောင်ပြီးတော့ပြန်ပြောတယ်။အတော်တို့ရွာလေးမှာကတခိုးတွေပါတယ်မရှိဘူးကွ။လူလေးကဝရန်ဒါအောက်ကိုငုံကြည့်တော့လည်းဘာမှမတွေ့ရဘူးဆိုတော့အင်းစဉ်းစားစီရတော့ဖြစ်နေပြီအကိုခီးပန်းတဲ့အချိန်နဲ့အမြင်မားတာလည်းဖြစ်နိုင်တာပဲလေကျမမျိုးသားကတခါတလေအိပ်ပျော်နေရင်တောင်လမ်းထလျှောက်တာရှင်ကဲပါဒီကိစ္စကိုထားလိုက်ပါတော့အကိုလည်းကုန်းသေးရစီကိုသွားရအောင်မယ်ရေးချိုးလိုက်တော့အုပ်စိုးရဲ့မိမတီတာကဝင်ပြီးတော့ပြောပါတယ်လင်မယားနှစ်ယောက်ထွက်သွားတဲ့အခါမှာတော့ဒေါခတ်တယောက်တိတိတသာပဲမျက်နှာပြက်ပြီးကြံ့ရစ်ခဲ့တယ်အဲ့ဒီအချိန်မှာပဲသမီးဖြစ်သူကအိမ်ကိုရောက်လာတယ်
မဘိုးအိမ်ကသူမယူလာတဲ့စားဝယ်တွေကိုစပွဲပေါ်တင်ရင်းနဲ့သူ့အမေကိုပြောတယ်ဒီမာလေးအမေရဲ့အမေသာကနာဝဲကရတဲ့ကြက်ကြော်နဲ့တည်တီးတွေလာပို့တာဟင်အမေမျက်နှာမကောင်းပါလားအိမ်ငားတွေနဲ့အဆင်မပြေဘူးလားအမေကပြေးပါတယ်သမီးရဲ့မပြေတာကအိမ်ငားတွေပဲကွသူတို့ညာကခေါင်းကောင်းမေးရဘူးငါသမီးတီးပီးသားကိစ္စပဲပေါ့မိခင်ရဲ့ပြောကြောင်းသူမပါမျက်နှာနွမ်းသွားတယ်သမီးတို့လည်းလန်းလန်းမိသလောက်အားလုံးလှုပ်ပြီးပြီပဲမရဲ့ဘလို့မှလှုပ်လို့မရဘူးလေဘာတက်နိုင်မလဲမရဲ့ဩသမီးလာတာနဲ့အတော်ပဲအမေသမီးကိုမေးစရာရှိတယ်သမီးအဖေရှိတုန်းကသူ့အပေါင်းခံခဲ့တဲ့စားကြုံနဲ့လက်ဝတ်လက်စားတချို့ကိုအမေလုံးဝရှာလို့မရဘူးသူသိမ့်ထားတဲ့နေရာများသမီးသိလားလို့ဩအမေရဲ့အမေတော်မှမသိတာအဖေဘယ်မှာထားလဲဆိုတာသမီးကဘလို့လို့သိမှာတော့အမေလည်းသူရက်လဲပြီးတော့နောက်နေ့ကလေးကစိတ်ရင်းလို့ဖို့ပျက်စီးတွေစုလာလေတချို့ပျောက်နေတယ်လို့ခံစားရတယ်တိမ်လုံးအနှံ့တူထားတတ်တဲ့နေရာတွေလည်းရှားပြီးပြီကွမတွေ့ပါဘူးကွအမေထင်မှားတာပဲဖြစ်မှာပါကဲပါမရဲ့တွေးမနေပါနဲ့တော့အမေထမင်းမစားရသေးဘူးမလားပြင်ပေးမယ်နော်မဘိုးရင်ကပြောဆိုရင်းနဲ့မိဘကြောင့်ဘက်ကိုဝင်သွားတယ်အဲ့ဒီအချိန်အပေါ်ထဲမှာရှိတဲ့မတ်တီတာကယောက်ျားပြင်သွားတာကြောင့်အဝတ်တွေကိုရှော်ဖို့နေတယ်တိမ်ဆိုတဲ့ကလေးငယ်လေးကအခုမှအိယာနူတဲ့အတွက်အိတ်ခမ်းထဲကနေထွက်လာတယ်။သူမကမိဘတွေကိုမတွေ့ရတာကြောင့်မျက်လုံးကိုပုတ်တက်ရင်းရှာကြည့်လိုက်တယ်။အဲ့ဒီအခါမှာတော့လှေကားမှာကြောပေးထိုင်နေတဲ့လူတစ်ယောက်ကိုတွေ့သွားတယ်။ဖေဖေလှေကားမှာဘာလုပ်နေတာလဲ။ကလေးမလေးကသူ့အဖေကိုခေါ်ရင်းနဲ့ပြေးသွားတယ်။ဒါပေမဲ့လှေကားနားရောက်တော့ဘာမှမတွေ့ရတဲ့အတွက်သူမလည်းဇဝေးဇဝါဖြစ်သွားတယ်။တိမ်လေးနိုးပြီလား။မိမိကဝှေ့လျှော်နေတာလေ။တယောက်တည်းဘာတွေပြောနေတာတော့ဖေဖေလေကားမထိုင်နေလို့တိမ့်လာတာဒီရောက်တော့ဖေဖေလည်းမရှိဘူးဩတမီးဖေဖေကအစိုးကြီးကလေးကကုံဝင်ဖို့ထွက်သွားပြီလေကဲလာမေမေမျက်နှာသိပေးမယ်နောက်တနေ့ညလာခွေညဖြစ်တာကြောင့်ဇီရိုးတီဘာလုံးမှောင်မဲနေတယ်ညာ12နာရီကျော်အချိန်မှာတော့ဇီရိုးရွာသားဖြစ်တဲ့မှောင်ကြီးနဲ့စိုးပေကတဖက်ရွာကနေပြန်လာကြတယ်သူတို့ရဲ့ခြေလန်းတွေကရိုင်းနေလို့ပလင်းတလုံးကိုလည်းကိုင်းထားတယ်ပွဲကောင်းနေမှာအိတ်ထဲကငွေကပြောင်းသွားတယ်လို့ကွာငါတွေးသည်မအတုပဖဲဝိုင်းမှာဒီမတားလောက်ဝိုင်းကောင်းတာမရှိဘူးဟမောင်ကြီးကပြောရင်းဆိုရင်းနဲ့လက်ကျန်ရက်ကိုမော့ချလိုက်တယ်ဟာဟဲ့ကောင်အကုန်မတော့နဲ့လေငါမဝါသေးဘူးကွာစိုးပေကဆွဲလူပြီးတော့ပလင်းကိုမော့လိုက်တယ်ဟာတစက်တော်မကြံတော့ဘူးအကျင့်မကောင်းတဲ့ကောင်မင်းငါကိုရက်ဝဲတိုက်စိုးပေရဲ့မကြည်မနှက်ပြောကြအောင်မောင်ကြီးတယောက်ခေါင်းကုတ်လိုက်တယ်ဒီချင်းကြီးဘယ်မှာဝင်မလုံးကွာမနှက်မှာတိုက်မယ်ကွာကြည်နဲ့လားမရဘူးဟေကောင်အခုပဲတောက်ချင်တယ်အခုတိုက်ကွာမတိုက်ရင်တော့ငါအဆိုးမဆိုးနဲ့နော်မောင်ကြီးနဲ့ဆိုပေကတယောက်တစ်ပေါက်ပြောဆိုရင်းနဲ့ဆယ်ထိတ်ကိုရောက်လာတယ်မောင်ကြီးကဆယ်ရဲ့တနေရာကိုမြင်သွားတယ်ဟာဟေကောင်ဆိုပေဟိုမှာကြည်စမ်းဆယ်မှာလူတစ်ယောက်ထိုင်နေရဲကွာဘာလို့လဲမသိဘူးဟာဒီချင်းလမ်းပေါ်မှာရှိနေရင်ငါတို့လူငမူးနဲ့အယူပဲဖြစ်မှာပေါ့ကွာဟာတိပီငမုံးဆိုရင်တော့အရက်ကတ်တော့လို့ရပြီကွလာကွာတွားကြည့်အောင်ဇီရိုးဆယ်ကြီးရဲ့ကံပေါ်မှာအရက်ထိုင်တောင်းနေတဲ့လူတစ်ယောက်စီကိုအရက်သမားနှစ်ယောက်ကအနီးကိုချင်းကပ်သွားပြီးတော့အဲ့ဒီလူရဲ့ဘေးကိုဝင်ထိုင်လိုက်ကြတယ်လာကွယ်ညမလို့အဲ့ဒီလူရဲ့မျက်နှာကိုတိချမမြင်ကြရဘူးကိုလူကတယောက်ထဲကောင်းနေတာပေါ့ကျုပ်တို့ကိုဖော်လုပ်ပေးမယ်ဗျာနည်းနည်းလောက်တိုက်ပါလားစိုးပေကမောင်ကြီးကိုလက်တို့ပြီးတော့ပြောလိုက်တယ်အဲ့ဒီလူကသူတို့ကိုလှည့်မကြည့်ပဲအရက်ပလင်းကိုလှမ်းပေးတယ်မောင်ကြီးနဲ့ဆိုပေလဲဝမ်းသာအားရနဲ့အရက်ကိုအငမ်းမရမော့တော့ပြတယ်ဟာကောင်းလိုက်တဲ့အရက်ကွာဒါနိုင်ငံသားပြေကွာဒါမျိုးတောင်းနိုင်တဲ့လူဒိုးရွာမှာမရှိဘူးကွာဆိုပေကလေးသံတီးတို့နဲ့ပြောလိုက်ပြီးတော့အရက်ကိုထတ်မော်တယ်ဘာလို့ဒီရွာမှာဒါမျိုးအရက်တောင်းနိုင်တဲ့လူမရှိရမှာလဲတိတ်ရှိတာပေါ့အေးတောင်းနိုင်တဲ့လူကငါဥကျွဲပဲကွာကြားလဲရတဲ့အတန်ကြောင့်ဆိုပေတယောက်အရက်သီးသွားတယ်ဟင်ဦးကျွဲဟုတ်လားစိုးပေကဂရုံကြီးရင်အတန်နဲ့ပြန်ပြီးတော့မေးလိုက်တယ်ထိုင်နေတဲ့သူရဲ့မျက်နှာကြီးကသူ့ဘက်ကိုတဖြည်းဖြည်းနဲ့လှည့်လာတယ်ဟာဦးကျွဲတည်းလုံးကြောက်ပါအောင်ဗျာမောင်ကြီးနဲ့စိုးပေကမျက်နှာကြီးကိုမြင်လိုက်ရတာနဲ့ကြောက်လန့်တကြားအော်ဟစ်ပြီးတော့တချိုးလေထပြီးတော့တယ်သူတို့နှစ်ယောက်လုံးကမူးတဲ့အချိန်ကြောင့်ရောကြောက်တဲ့အချိန်မှာရောပြီးတော့ရွာလမ်းမပေါ်မှာရင်လဲကျသွားတယ်မနက်မိုးလင်းချိန်ရောက်မှလှဲသမားတို့ကသူတို့ကိုမြင်ပြီးတော့မနေနှိုးယူရတယ်ဟဲ့ကောင်ကြီးထမူးယူပြီးတော့လမ်းပေါ်မှာအေးရတယ်လို့ကွာအောင်မလေးဗျဥကျွဲတရေဥကျွဲ
စိုးပင်နဲ့မောင်ကြီးကမျက်လုံးနှိပွင့်လာတာနဲ့တပြိုင်တည်းလဲသမားကိုလက်ညှိုးထိုးပြီးတော့អော်ဟစ်လိုက်တယ်။ဟာဒီကောင်းนี่မူးမူးយူးយူးနဲ့ရှောက်អော်နေတယ်။ငါအတန်လုံးกว่าမင်းတို့မျက်လုံးတွေကိုတေချာဖျက်ကြည့်။ကိုတန်လုံးရဲ့ကျုပ်တို့ကျုပ်တို့တရေချောက်ခံရတယ်။ဘာဘဲကတရေလေกว่าစောစောစီစီရှောက်မပြောစမ်းနဲ့กว่าမင်းတို့တွေကတော့တကယ်ပါကိုတန်လုံးရဲ့ညာကကျုပ်တို့ဟိုဘက်ရွာကဖဲဝိုင်းကနေမူးပြီးတော့ပြန်လာတာဆယ်နားကိုရောက်တော့အဲ့ဒီလိုအစားချီပြီးတော့မှောင်ကြီးကအဖြစ်အပျက်ကိုရှင်းပြတယ်။အဲ့ဒီနောက်မှာတော့လှဲသမားတန်လုံးကနေတဆင့်စိုးပေတို့ကိုဥကြွက်ကြီး6လက်နဲ့တရင်က0တိရွာလုံးပြန့်နှံ့သွားတယ်။အဲ့ဒီတရင်ဖြန့်ချီကြီးကိုတာဝန်ယူတဲ့သူကတန်လုံးရဲ့မိန်းမမကျန်းမှာမကျန်းကတိုင်ရင်တဆင့်တရင်ဖြန့်ရင်နဲ့ကိုကြီးကိုတို့အိမ်ကိုရောက်သွားတယ်။ကိုကြီးကိုကအဲ့ဒီတရင်ကိုကြားတဲ့အခါမှာတော့အင်းဥကြွက်ကြီးကတေတော်လဲအစိမ့်သည်လူဘွားမာတို့ကလည်းနတ်ဘွဲပေးတာကလွဲရင်ဘာကောင်းမှုမှလောက်တာမဟုတ်ဘူးလေ။ဒါတော့မှရက်လက်ဆုံးရောလားပြေဆုံးမှသူ့ရဲ့မိသားစုကသွတ်ပေးပြီးပြီ။ဘာကြောင့်မကြွလွတ်လဲဆိုတာစဉ်းစားစရာပဲဟာ။မကျန်းနင်ရောသိလား။ကိုကြီးကိုရဲ့စကားကြောင့်မကျန်းတယောက်မျက်လုံးပြူးမျက်စံပြူးနဲ့ပြန်ပြောတယ်။အမလီတော့ကျုပ်ကတိမမသိသေးပဲတော့ဘယ်သိပါမလဲ။ရှင်သိချင်ရင်ဥကြွယ်နောက်လိုက်ပြီးတော့မေးကြည့်လေ။စောစောစီစီဘာဒီပြောမှန်းကိုမသိပါဘူး။ဖွားဟဲ့မကျန်းကပြောပြောဆိုဆိုနဲ့ခြေဆောင်နေပြီးထွက်သွားတယ်။မကျန်းထွက်သွားတဲ့အခါမှာတော့ကိုကြီးကိုရဲ့မိန်းမဖြစ်တဲ့သူကပြောတယ်။ကဲကိုကြီးကိုကြီးကျမဇေယောင်းထွက်တော့မယ်။ကိုတောင်ဝန်ကိုသိတယ်နော်။ပြန်လဲအိမ်မနေနဲ့အောင်ကြားလာ။အေးပါမိန်းမရ။နေ့စဉ်လှုပ်ရတဲ့အလုပ်ကိုငါသိပါတယ်ဟ။သွားသွားမင်းနောက်ကျနေအောင်မယ်။မိန်းမဖြစ်သူထွက်သွားတဲ့အခါမှာတော့ကိုကြီးကိုကအဝတ်စုံနဲ့ကျန်းကိုတုပ်လိုက်တယ်။အော်စီးပွားမရှာနိုင်တော့လေငါအလုပ်ကကြမ်းတိုက်ထမင်းအုပ်တဲထင်းခွဲဘဝပါပဲလားဘဝဘဝစိုးလိုက်တဲ့ငါဘဝဟာအေးကြီးကလည်းမဝဘူးအိတ်ချင်လိုက်တာကွာကိုကြီးကိုကကြမ်းတိုက်ဝက်ကိုဘေးချပြီးတော့ကြမ်းပေါ်မှာပဲခွေခွေလေးအိပ်ပျော်သွားတယ်သူဘလောက်ကြောင်အိပ်ပျော်သွားလဲဆိုတာတော့မသိပါဘူးသူ့ရဲ့ဖင်ကိုကန့်ပြီးတော့နှိုးခံလိုက်ရတယ်ဟဲ့ကောင်အေးကိုထားစမ်းမာထန်တဲ့အတန်ကြီးကြောင့်သူကအင်းငနဲ့ရေရွရင်းနဲ့မျက်လုံးကိုဖွင့်လိုက်တယ်လူတယောက်ကမမကြီးရက်ပြီးတော့သူ့ကိုစိုက်ကြည့်နေတယ်။အိတ်နေတာကိုဘာလို့နိုးတာတော့မရ။ဟဲ့ကောင်ငါမျက်နှာကိုသေချာကြည့်စမ်း။ကြာဘူးလို့ရှိတဲ့အတန်းကြောင့်ကိုကြီးကမျက်လုံးကိုပုတ်သက်ပြီးတော့ကြီးလိုက်တယ်။အဲ့ဒီနောက်မှာတော့သူ့လည်းခေါင်းမွေးထောင်မတက်ထိတ်လန့်သွားတယ်။ဟင်ခမရခမရဥကျွယ်။အေးဟုတ်တယ်ငါဥကျွယ်ပဲ။ကြောက်ကြီးမောင်နှမရဲ့ဘွယ်မှာတည်ခဲ့တဲ့ဥကျွယ်ပဲကွ။မင်းကငါဘာပြောခဲ့တုန်းဘာလို့အခုထိအိမ်မော်ကမစင်းသေးတာလဲကိုကြီးကိုတယောက်လဲခေါင်းနှပန်းကြီးသွားတယ်ဒေါ်လီခတ်ကိုကျွန်တော်ပြောပြပါပြီဦးကျွဲဒေါ်လီခတ်ကလက်ခံလို့စက်နေနေတာပါနေခွင့်ပေးပါနော်မိမဘက်ကအမွေရဖို့နီးနေပါပြီဗျမကြခင်အကျွေးတွေကိုပြန်ဆက်နိုင်တော့မှာပါမလို့ချင်းဘူးငါအကျွေးမပေးနိုင်တဲ့အတွက်ဒါကငါအိမ်ဖြစ်သွားပြီအခုချက်ချင်းစဉ်းစမ်းမလုပ်ပါနဲ့ဦးကျွဲရေနေစရာမရှိလို့ပါဗျာအချိန်နည်းနည်းပဲပေးပါနော်တောင်းမှန်ပါတယ်တောင်းမှန်ပါတယ်လက်မခံဘူးကွာမင်းမစင်းရင်ငါအကြောင်းသိစေရမယ်မင်းကိုဂုတ်ချိုးပြီးတော့တတ်ပြမယ်တတ်ပြရမယ်ကွာဥကျွေရဲ့လက်ကြီးတွေကရှီထွက်လာပြီးတော့သူ့ရဲ့လေဝင်ကိုညှစ်ဖို့အတွက်ပြင်လိုက်တယ်မျက်လုံးကြီးတွေကသွေးကြောတွေပေါက်မတက်ရဲထွက်လာတယ်ကိုကြီးကိုလည်းသွေးပြက်လောက်အောင်ခြောက်ချသွားပြီးတော့အော်ဟစ်ရုံးကန်လိုက်တယ်လဲမျိုးကိုညှစ်ထားတဲ့လက်တွေကပုံမိုတင်းကျပ်လာတာကြောင့်သူလည်းရှိသမျှအားနဲ့စောင့်ယုံပြီးတော့အိမ်အောက်ကိုပြေးဆင်လိုက်တယ်ဥကျွေကသူ့ရဲ့နောက်ကနေလှော်ကနေခုံလိုက်တာကြောင့်နှစ်ယောက်သားလုံးထွေကျသွားတယ်ကိုကြီးကိုတယောက်တဖြည်းဖြည်းနဲ့အသက်ရှူကျက်လာတယ်။သူ့စီမှာရှိသမျှအင်အားနဲ့မကောင်းဆိုးဝါးရဲ့လက်တွေကိုဖယ်ရှားလိုက်တယ်။အဲ့ဒီအချိန်မှာပဲသူ့ရဲ့ပါးနှစ်ဖက်လုံးထူပူသွားတယ်။ကိုကြီးကိုတော့ကိုကြီးကိုသူ့ကြောင့်ကြောင့်မျက်လုံးနဲ့ကြည့်လိုက်တော့ဇနီးဖြစ်တဲ့သူကသူ့ကိုပါးထက်ရိုက်ဖို့လက်ရွက်နေတာတွေ့လိုက်ရတယ်။မိမငါတရေချောက်ခံရတယ်။မောတယ်ရေလေးတိုက်ပါ။ဘာပြောတယ်အိမ်ပေါ်မှာအိတ်တာအားမရပဲမြေကြီးပေါ်ထိဆင်းအိတ်တဲလူကိုဘာမှမတိုက်နိုင်ဘူးရှင်းအလုပ်တွေပြီးပြီလားမပြီးသေးဘူးမိမကြီးကြမ်းတိုက်ရင်လည်းအိပ်ပျော်သွားလို့ကိုကြီးကိုရဲ့စကားဆုံးတဲ့အချိန်မှာတော့ဇနီးတဲ့ရဲ့ဘာပြောတယ်ဆိုတဲ့အတန်ကြီးကိုကျဲလောင်စွာပဲကြားလိုက်ရတော့တယ်ညလီရဲ့တိုက်ခတ်မှုအမှာအုပ်စိုးတို့မိသားစုကဗရင်ဘောက်ကိုဖွင့်ရင်းနဲ့နှစ်ချိုက်စွာအိမ်မောကြနေတယ်မေမေတမိပိုင်းနာတယ်အိမ်သာကိုပို့ပေးပါကလေးငယ်ကမိခင်ကိုလှုံ့နှိုးရင်းနဲ့ပြောလိုက်တယ်။မတိတာကလည်းအိယာကထပြီးတော့သမီးကိုအိမ်သာလိုက်ပို့ပေးတယ်။အဲ့ဒီအချိန်မှာပဲဆွဲဆွဲငင်ငင်ဦးလိုက်တဲ့ခွေးဥတန်ကြီးနဲ့အတူအိတ်ခမ်းမှာရှိတဲ့ဗရင်တကားကကြွီကနေပိတ်သွားတယ်။အိယာဘောမှာတော့အုပ်စိုးတယောက်ထဲအိမ်မောကြနေတယ်။အ
အဲ့ဒီအချိန်မှာပဲတစုံတစ်ယောက်ကအားပြင်းပြင်းနဲ့စောင်းကန်လိုက်တာကြောင့်အိုးဆိုးကနယံဘက်ကိုအချိန်နဲ့လိမ့်သွားတယ်။တင်မားစီကနာကျင်မှုနဲ့အတူအထိတ်တလန့်လန့်နှုတ်သွားပြီးတော့ပတ်ဝန်းကျင်ကိုကြီးလိုက်တယ်။ဟာဘာဖြစ်တာလဲငါ့ကိုဘယ်သူစောင်းကန်တာလဲငါမိမနဲ့ကလေးရောတီရာရေတီရာဘာလို့ဒီလောက်ခေါ်နေတာလဲအကိုရဲ့သမီးကအင်နာတက်ချင်တယ်ဆိုလို့လိုက်ပို့ပေးနေတာအိမ်ထဲမှာတယောက်ယောက်ရှိပုံရတယ်ကိုအိနေတော့ကိုကိုလာပြီးတော့စောင့်ကန်နေကွာယောက်ျားဖြစ်သူရဲ့ပြောကြောင်းတီရာတယောက်မျက်လုံးနေဝိုင်းဆက်သွားတယ်ဘလို့စောင့်ကန်ခင်ရတယ်ဟုတ်လားမယုံနိုင်စရာပဲကိုရဲ့အိမ်ထဲမှာလဲဒေါ်လေးခက်ကလွဲလို့ဘယ်သူမှမရှိပါဘူးတကယ်ပါမိမရကိုတင်မာတွေကအခုထိနားနေတော့မယ်စီးလူမရမယ်ထင်တယ်တီရာကယောက်ျားဖြစ်သူကိုမှောက်ခမ်းလိုက်ပြီးတော့ကြီးလိုက်တယ်။ဟင်?တကယ်ပဲကို့တင်ပါမှခြေပွားရကြီးပါလား။ထူးဆန်းတယ်ကိုရဲ့ခြေရာကအကြီးကြီးပဲ။မဟုတ်မှလွေရောဒါအပမိတာ။မိမရဲ့စကားကြောင့်အုပ်ဆိုးပါလန့်ဖြန့်သွားတယ်။ဘာ?ခြေရာကအကြီးကြီးဟုတ်လား။တေချာလို့လားမိမရ။ကဲမယုံရင်လဲကို့ဘာသာပဲကြီးတော့။တီရာကစပွဲတင်မှန်လေးကိုယူပြီးတော့အုပ်ဆိုးကိုပေးလိုက်တယ်။အုပ်ဆိုးတယောက်မှန်တဲ့ကိုကြည့်ရင်နဲ့မျက်လုံးပြူသွားတယ်။သူ့ရဲ့တင်မမှာ600ကြီးကြီးကတကယ်ရှိနေတယ်။ဒါဘလို့ဖြစ်တာလဲ။ဘာဖြစ်တာလဲ။အုပ်ဆိုးတယောက်ရေရွလိုက်မိတယ်။ဒါကအမောင်းနောက်တာပဲကိုရဲ့။ဒန်ကြီးစေးလူလို့ပြောက်မှမဟုတ်ဘူး။အမောင်းနိုင်တဲ့ဆရာနဲ့ကုမရမှာ။ဒီလိုဖြစ်ရအောင်လဲကိုဘယ်နေရာမှာမှအမှားမလုပ်မိပါဘူး။ဒါသိကြတယ်။ဒီရင်ကြီးမှာတခုခုရှိနေပြီထင်နေသီးလား။ယောက်ျားဖြစ်သူရဲ့ပြောကြောင်တီရာလည်းအသက်ရှူရမ်းမတက်ထိတ်လန့်သွားတယ်။ဘလို့ဒီအိမ်မှာဟုတ်လားတီရာလည်းဒါကိုလုံးဝမတွေးမိဘူးဖြစ်နိုင်မှာမလားကိုရဲ့ဖြစ်နိုင်ကြတော့ရှိတယ်တီရာရဲ့ပထမညကကိုလို့တွေတုံတုံတန်ကြီးကြားလိုက်ရတယ်ပြီးတော့ဝရန်တာမှာလူတယောက်ရက်နေတာကိုကိုမြင်ခဲ့တယ်အခုလည်းလူမရှိဘဲနဲ့ကိုကစောင့်တော်နာခံလိုက်ရတယ်ဒါရီအားလုံးတွေးကြည့်ရင်လူမဟုတ်ဘဲနဲ့မကောင်းဆိုးဝါဝိညာဉ်ဆိုတာခံမှန်းလို့ရတယ်ကွာဒါဆိုရင်တီရာတို့ဘာလုပ်ကြမလဲသမီးကလည်းတိတ်ငယ်သေးတော့အရန်စိတ်ပူတယ်ကိုရဲ့လောလောဆယ်တော့ဘာမှလုပ်လို့မရဘူးတီရာရဲ့မိစဉ်ကြည့်ကြရမှာပဲတိတ်လည်းကြောက်မနေပါနဲ့ကွာကဲကဲပြန်ရေးကြရအောင်ဟိုမှာသမီးကမအိပ်သေးဘူးအိုးဆိုးကအဲ့လိုပြောပြီးတော့အိပ်ဖို့ပြန်လိုက်ကြတယ်အိပ်ပျော်သွားတဲ့ခဏမှာပဲအိုးဆိုးရဲ့ကြောကိုဘုံကနေထုတာခံလိုက်ရတယ်လမ်းဖြန်ပြီးကြည့်လိုက်တော့ပစိုးကွက်ကြားဝှက်ထားတဲ့လူကြီးတစ်ယောက်ကိုတွေ့ရတယ်ခမ ्या ဘာသူလဲအဲ့ဒီလူကြီးကမျက်ထောင်ညီကြီးနဲ့သူ့ကိုစူးစိုက်ပြီးတော့ကြည့်နေတယ်။မလုံးမရှက်တောင်းတောင်ကြီးရက်နေရကနေအတန်အောကြီးကိုကြားလိုက်ရတယ်။ငါ့ကိုဘသူလဲမေးစရာအကြောင်းမရှိဘူးဟဲ့။ဒါငါနေရာ။ငါနေရာကနေထွက်သွားကြ။နင်တို့အားလုံးမျက်နှာငါမမြင်ခြင်းဘူး။ဒါနင်တို့ကိုတရီပေးတာ။ပြောတဲ့အတိုင်းမလုပ်ရင်တော့ငါအဆိုးမဆိုးနဲ့။အဲ့ဒီလူကြောက်မက်ဖွယ်အတန်ကြီးကြားပြီးတဲ့နောက်မှာတော့လူကြီးကချက်ချင်းပဲသူ့ရဲ့ရှိကနေပျောက်သွားတယ်။အုပ်ဆိုးလဲအိမ်မက်လိုလိုတကယ်လို့အဖြစ်ကြီးကြောင်းရင်းတစ်ခုလုံးတုံရင်းနေတယ်။အဲ့ဒါကြောင့်အိယာဘေးမှာရှိတဲ့ရေဘူးကိုလှမ်းယူပြီးတော့အငမ်းမရမောတော့တယ်အကူအဲ့လူမရဘူးလားအဲ့လူရပါတယ်တီရာရဲ့ဒါပေမဲ့ကိုအိမ်မက်မက်လို့တကယ်လို့ပဲကြုံလိုက်ရတယ်ပစိုးကွက်ကြားဝှက်ထားတဲ့လူကြီးတစ်ယောက်ကကိုနားကိုလာပြီးတော့ဒီကနေထွက်သွားဖို့ပြောတယ်ဒါကသူ့နေရာတဲ့ပြောတဲ့အတိုင်းမလုပ်ရင်သူ့အဆိုးမဆိုးနဲ့တဲ့ကွာအုပ်ဆိုးကအဲ့လူပြောတဲ့အခါမှာတော့တီရာကမျက်လုံးပြူသွားတယ်ဒါဆိုရင် तू ကတီရာတို့နားမှာပဲရှိနေတာပေါ့ပြန်မေးခင်တော့ကကိုပြောတာတွေကို तू ကြားလို့လာပြီးသတိပေးတာနေမယ်ဟင်းတီရာတော့ရင်းနေတောင်တုံနေကိုရဲ့နောက်တနေ့ရောက်တော့အုပ်ဆိုးကပဲကောက်ဖို့ကိစ္စနဲ့အပြင်ကိုထွက်ခဲ့တယ်ရွာလန်းရဲ့တနေ့ရောက်တော့သူ့ကိုတယောက်ယောက်ကလှမ်းခေါ်တာခံလိုက်ရတယ် तू မသိတဲ့လူတယောက်ကသူ့ကိုလှမ်းခေါ်နေတာနေပါဦးမြကျုပ်ခမားကိုမသိပါဘူးကျုပ်ကိုသိလို့လားမသိပဲနေပါမလားဗျာခမ ्या ကဒေါခက်ရဲ့အပေါ်တန်းမှာငှားနေတဲ့ကုံတယ်ပေါက်ဆာမဟုတ်လားဗျဟုတ်ပါတယ်ဘာကိစ္စများရှိလို့လဲကျုံနမယ်ကကိုကြီးကိုပါတိကျင်တာလေးရှိလို့မေးကျင်တာပါကိုကြီးကိုရဲ့ပြောကြောင်းအုပ်ဆိုးလဲဇဝေးဇဝါဖြစ်သွားတယ်ဟုတ်ကဲ့ကျွန်တော်ကအုပ်ဆိုးပါဘာများမေးကျင်လို့လဲအချိန်တော့သိမရဘူးဗျပဲကောက်ဖို့အတွက်ဝယ်လက်တွေနဲ့ချိန်ထားလို့ပါဒီလိုပါဗျကျုပ်ကအခုခမ ्या နေတဲ့အနေအထားကိုသိကျင်လို့ပါဒေါခက်ရဲ့အိမ်မှာနေတာအစင်ရောပြည့်ရဲ့လားဗျကိုကြီးကိုရဲ့စကားကြောင့်အုပ်ဆိုးကကြောက်ဟန်းသွားတယ်ဘလို့ကျုပ်ကဘာလို့အစင်မပြေရမှာတော့အားလုံးအစင်ပြေတယ်အေးပါဗျာဒါဆိုရင်လည်းပြီးတာပါပဲကျုပ်ကခမားတို့အတွက်စိတ်ပူလို့ပါတကယ်ကတော့အမှန်အတိုင်းပြောရရင်အဲ့ဒီအိမ်မှာဒေါခက်ရဲ့ယောက်ျားဦးကျွဲကြီးကမကြုတ်ဘူးဗျ
အုပ်စိုးကကိုကြီးကိုရဲစကားကြောင့်စိတ်ဝင်စားသွားတယ်ဘလို့သူ့ယောက်ျားကမကြွဘူးဟုတ်လားဗျခမရစိတ်ဝင်စားသွားပြီမလားဟုတ်တယ်ဗျဒေါ်ခက်ရဲ့ယောက်ျားကြီးကအုပ်စိုးကြီးသူ့တည်ပြီးတော့ကောင်းမှုမျိုးမျိုးလုပ်ပေးတာတော့မှမကြွလို့ဘူးဗျကျုပ်ကသူ့စီကငွေချီးထားပြီးတော့ကျုပ်ကိုယ်တော်လာပြီးချောက်လန့်သွားသေးတယ်ဗျကျုပ်တို့ရွာထိပ်ကဆယ်ကိုတွေ့တယ်မလားအဲ့ဒီဆယ်မှာပဲဆယ်ဆောင်နတ်စင်းဖြစ်တဲ့ကြောက်ကြီးမောင်တို့မှပူဇော်ပဲနေမှာဥကြွေကတိတ်ဆုံးခဲ့တာဗျ။ဘာပဲဖြစ်ဖြစ်ခမားတို့ကသူ့အိမ်ပေါ်နေတဲ့လူတွေဆိုတော့ကျုပ်ကစိုးရိမ်လို့တတိပေးတာပါဗျာ။ခမားတို့မိသားစုအဆင်ပြေရင်လည်းပြီးတာပါပဲ။ကဲခမားလည်းအလုပ်ရှိသေးတော့သွားပါဗျာ။ကျုပ်လည်းသွားပြီဗျ။ဒါပေမဲ့တစီဥကြွေကဆရာမနိုင်နှစ်ဆောင်ပြန်ကြီးနော်။ရွာကဖုန်ကြီးတွေချွတ်တာတော့မရဘူးဗျ။တတိနဲ့နေပါကိုအုပ်စိုးရိမ်။ကိုကြီးကိုဆိုတဲ့လူကအဲ့ဒီလိုပြောပြီးတော့ထွက်သွားတယ်။အုပ်စိုးတယောက်တော့ရွာလမ်းမထက်မှာဘာလို့ရမှန်းမသိအောင်ဖြစ်ပြီးကြံရစ်ခဲ့တယ်။ဟာငါမိမဘက်ကဟိုအဖွားသာရှိရင်တိတ်ကောင်းပါပဲ။အခုတော့ဒီအနေထားနဲ့ဘာလို့ရမှန်းကိုမသိတော့ဘူး။အဖွားကြီးကျွန်တော်တို့ကိုကယ်ပါဦး။အုပ်စိုးတယောက်အဲ့လိုတွေးမိရင်ပဲကောက်ဖို့အတွက်ဆက်ပြီးထွက်ခဲ့မိတယ်။ညနေနေဝင်ကြီးတယောက်အချိန်လောက်မှပဲသူကအိမ်ကိုပြန်ရောက်လာတယ်။အိမ်ကိုပြန်ရောက်ချင်းမဲ့ဇနီးတွေကအလောတကြီးပြောတယ်။လှုပ်ပါအောင်ကိုရဲ့သမီးလေးလေကိုရီတိတ်ပူပြီးတော့အဖျားကြီးနေတယ်တီရာတော့ဘာလို့ရမှန်းကိုမသိတော့ဘူးဒီရွာမှာစေးစရာရှိတာပဲတီရာရဲ့ခေါ်မပြဘူးလားပြပြီးပြီကိုရဲ့သူ့လူစည်းကမတိုးဘူးအခုဆိုသမီးလေးကဂယောင်ကရန်နေပဲပြောနေတာအုပ်ဆိုလဲသမီးလေးသိရင်တော့စိတ်ပူပြီးတော့အခန်းထဲကိုဝင်ကြည့်လိုက်တယ်မကြည့်နေဘူးလုံးဝမကြည့်နေဘူးဟဲ့အားလုံးကိုရေကုန်စုပ်ပြမယ်သမီးငယ်ရဲ့ဂယောင်ကရန်ရေရွတ်တန်ကြောင့်သူ့ရဲ့တကူလုံးထူပူသွားတယ်အဲ့ဒီအချိန်မှာပဲဒေါ်ခက်ကအိမ်မော်ကိုတက်လာပြီးသတင်းမိတယ်ကလေးကတိတ်ဖြာနေရဲဆိုဘလို့ဖြစ်တာလဲလူလေးတို့ရဲ့ကျွန်တော်သမီးဘာဖြစ်နေလဲဆိုတာအတော်သိပါတယ်မသိချင်အောင်ဆောင်ပြီးတော့မေးမနေပါနဲ့အတော်အုပ်စိုးကဒေါ်ခက်ကိုစိစိကြည့်ပြီးတော့ပြောလိုက်တယ်ဒေါ်ခက်တယောက်မျက်နှာကွက်ကနေပြတ်သွားတယ်အကိုရဲ့ဒေါ်လေးကိုဘလို့ပြောလိုက်တာလဲဒေါ်လေးကသမီးအတွက်စိတ်ပူပြီးတော့လာမိတာလေဒေါ်လေးအကိုကသမီးကြောင့်ထူပူပြီးတော့ပြောမိတာပါစိတ်မရှိပါနဲ့နော်ရပါတယ်သမီးရေဒေါ်လီနားလေပါတယ်ကလေးကအဖျားမကြတာမကောင်းဘူးကွယ်မြို့တက်ပြီးတော့ဒေါ်လီဆရာဝန်ပြင်ပေးပါမယ်မကြည့်ရလို့ပါကွယ်ဒေါ်ခက်ကပြောရင်းဆိုရင်းနဲ့အောက်ထပ်ကိုပြန်ဆင်းသွားတယ်ဒရိုင်ဘာကိုသူ့ရဲ့ကားစုပ်လေးနဲ့ကြောက်စဲမျိုးကိုသွားခိုင်းပြီးတော့ဆရာဝန်ပြင်ခိုင်းတယ်တနားရီလောက်ကြာတဲ့အခါမှာတော့ဆရာဝန်ရောက်လာတယ်ဆရာဝန်ကကလေးငယ်ကိုကြည့်ရှုပြီးတဲ့နောက်မှာတော့စီတလုံးထိုးပေးတယ်ကလေးကတာမန်ဖျားတာပါစိုးရင်စရာမရှိပေမဲ့တောက်စီးပါပေးခဲ့ပါမယ်ဆရာဝန်ပြန်သွားတဲ့အခါအုပ်စိုးကမှိန်နေတဲ့သမီးဖြစ်သူကိုစိတ်မကောင်းစွာနဲ့ကြည့်နေတယ်ကျွန်တော်သမီးကရိုးရိုးဖျားတာမဟုတ်ဘူးအစိမ်းနှောင့်လို့ဆိုတာကျွန်တော်သိတယ်အတော်ကျွန်တော်ကိုအမှန်အတိုင်းပြောပြသင့်ပြီအုပ်စိုးရဲ့ပြောကြောင်းဒေါခက်တယောက်တက်ပြင်းကိုတက်တက်ချလိုက်မိတယ်အတော်လည်းပြောပြဖို့တော့ကြိုးစားပါသေးတယ်ဒါပေမဲ့ဘလို့မှပြောမထွက်လို့ပါကွယ်အမှန်အတိုင်းပြောရရင်တော့အတော်ကိုတိုင်းအတော်ယောက်ျားကိုကြောက်လန့်ပြီးတယောက်တည်းမနေရဲလို့လူငါတင်ရတာပါအတော်ယောက်ျားဦးကျွယ်ကကြောက်ကြီးမောင်နှမပူဇော်ဝဲနေမှာဆယ်ထဲမှာရေနစ်ပြီးတော့တေးဆုံးခဲ့ရတယ်သူ့အတွက်ကောင်းမှုကုသိုလ်မျိုးမျိုးလုပ်ပေးပေမဲ့သူကဘလို့မှမကြွတ်လွတ်ခဲ့ပါဘူးအတော်ကိုတိုင်းလည်းသူ့ရဲ့ခြောက်လန့်တဲ့တံကိုခံခဲ့ရတယ်သူကပစ္စည်းဥစ္စာကိုတိတ်ကိုမမောတယ်ကွအဲ့ဒါကြောင့်များဒီဘဝရောက်သလားမသိပါဘူးကွသူ့ကိုအေဂျင့်နဲ့ဘုံဘဝရောက်စေချင်တယ်ဒါပေမဲ့ဘလို့လုပ်ပေးရမှန်းကိုမသိတော့ဘူးဆရာကြီးလည်းစုံနေပါပြီကွဒေါ်ခက်ရဲ့စကားလေးကိုနားထောင်မိတဲ့အခါမှာတီရာကပြန်ပြောတယ်ဒီလိုကိစ္စတွေကြုံတော့ကျမစိတ်ထဲတယောက်ယောက်ကိုသတိရမိတယ်သူသာအခုချိန်ရှိရင်ဒီကိစ္စကိုဖြေရှင်းပေးနိုင်မှာသိကြတယ်တီရာရဲ့ပြောကြောင်းဒေါ်ခက်ကလှုပ်လှုပ်ရှားရှားဖြစ်သွားတယ်သူကဘယ်မှနေလို့လဲအစွမ်းထက်တဲ့ဆရာမျိုးရှိရင်မတွေ့တွေ့အောင်ရှားချင်ပါလေကွယ်သူကဘာလုပ်လဲရင်သူကကျမရဲ့အတော်ဝန်ကွယ်တော်ဆက်တယ်သူ့နာမည်ကဒေါ်ဦးစားတဲ့သူကပယောကအောက်လန်းပညာရက်ကိုနိုင်နေတဲ့ဆရာမကြီးပါပဲသူ့ကိုရှာဖို့ကတော့မဖြစ်နိုင်ဘူးဘာကြောင့်လဲဆိုတော့သူကမြမပြေနဲ့ခြေဦးတက်ရသွားပြီးတော့ကျင့်စဉ်တွေကျင့်ကြံနေလို့ပါကျမတို့တောင်သူနဲ့မတွေ့ဖြစ်တာ6နှစ်ကျော်နေပြီတီရာရဲ့စကားကြောင့်ဒေါခက်တယောက်လည်းစိတ်သက်ကြသွားတယ်အဲ့ဒီနေ့ညညသကောင်ချိန်မှာအိပ်ပျော်နေတဲ့တိမ့်တယောက်မျက်လုံးကြီးစက္ကနဲပွင့်လာတယ်အုပ်ဆိုးနဲ့တီရာတို့ကတော့အိမ်မောကြနေတော့မှာတိန်ကအိယာထက်ကထပြီးတော့မိဖို့ဆောင်ဘက်ကိုရှောက်သွားတယ်။သူမကထမင်းအုပ်ဆောင်ကိုဆွဲဖွင့်ပြီးတော့ပြစ်ချလိုက်တယ်။မနဲ့အတွက်မိခင်ချက်ပြုတ်ထားတဲ့ငသလောင်ဟင်းပကံကိုလက်နိုင်ပြီးတော့အငမ်းမရစားပြစ်လိုက်တယ်။အုပ်ဆောင်ပြစ်ချတဲ့အတန်ကြောင့်တီရာရောအုပ်ဆိုးပါနိုးသွားတယ်။အကိုဘာတန်လဲမသိဘူး။ဟင်တမီးမရှိဘူးအကို။
လင်မယားနှစ်ယောက်လုံးအိတ်ခမ်းထဲကထွက်ပြီးတော့သမီးဖြစ်သူကိုရှာဖွေလိုက်တယ်။မိဖို့ဆောင်ထဲမှာမြင်လိုက်ရတဲ့အဖြစ်ကြောင့်မျက်လုံးပြူးသွားတယ်။ဟင်သမီးဟင်းနေကလုံထအောင်ပဲလှုပ်ထားတာမချက်ရသေးဘူးလေ။ဘာလို့စားနေတာတုန်း။တီတာကသမီးဖြစ်သူကိုပြေးဆွဲရင်းနဲ့ပြောလိုက်တယ်။တိန်ကသူမရဲ့လက်ကနေစောင့်ယုံလိုက်ပြီးတော့ပြန်ပြောတယ်။ငါစားကျင်တာကိုငါစားတာဘာဖြစ်လဲဟုတ်ကောင်မင်းကငါဘာပြောထားလဲအခုထိငါအိမ်ကမသွားသေးဘူးလားကဲကွာတိန်ကပြောပြောဆိုဆိုနဲ့အုပ်ဆိုးကိုစောင့်တုံလိုက်တယ်ရုတ်တရက်ဖြစ်ကြောင်းအုပ်ဆိုးတယောက်နောက်ပြန်လဲသွားတယ်အမလီလာကြပါဦးကျမသမီးလေးဘာဖြစ်လဲမသိဘူးလာကြပါအောင်ရှင်မတိရာရဲ့အော်ဟစ်တန်ကြောင့်ဒေါခတ်နဲ့အိမ်နီးနားချင်းတွေရောက်လာကြတယ်အဲ့ဒီအချိန်မှာတိန်လေးကမိဖို့ကြောင့်မှရှိသမျှပစ္စည်းတွေကိုဒေါသတကြီးနဲ့ပြစ်ပေါက်နေတယ်လူတွေအလုံးလဲဘာလို့ရမှန်းမသိအောင်ထိတ်လန့်နေကြသလိုအုပ်ဆိုးကသမီးဖြစ်သူကိုထိမ့်သိမ့်ဖို့အတွက်စ조사လိုက်တယ်။ဒါပေမဲ့တိန်လေးကသူ့ထိမ့်ချုပ်လို့မရအောင်ကိုတာမာလွန်းနေတယ်။မကြည့်နဲ့ဘူးလုံးဝကိုမကြည့်နဲ့ဘူးငါသတိပေးပြီးသားဒါကိုပမာမခန့်နဲ့ဆက်နေကြတယ်။နင်တို့ကလေးကိုလိုက်ပြနှုတ်ပြမယ်ကြည့်ထားစမ်းကလေးငယ်စီကထွက်လာတဲ့အတန်အောကြီးကြောင့်လူတွေအလုံးကတရေစီးနေတယ်ဆိုတော့ကိုယုံကြည်သွားကြတယ်။မလုပ်ပါနဲ့မလုပ်ပါနဲ့ကိုကြွယ်ရဲ့မဆိုင်တဲ့ကလေးကိုဒုက္ခမပေးပါနဲ့ရှင်မကြရင်သူတို့ကိုပြောင်းခန့်လိုက်ပါမယ်ဒေါခတ်ကရှိုက်ငိုရင်းနဲ့တောင်းပန်လိုက်တယ်ဟုတ်ပါတယ်ဦးကျွဲကျွန်တော်တို့နေတာမကြရင်ပြောင်းပေးပါမယ်တမီးလေးကိုတော့အနေရမပြုပါနဲ့ဂရီပေးပါရဗျာအိမ်ပေါ်မှာရှိတဲ့လူတွေအားလုံးကဦးကျွဲဝင်ပူးနေတဲ့ကလေးငယ်တဲ့ငိုစိတ်လှရှားစွာကြည့်နေကြတယ်အဲ့ဒီအချိန်မှာပဲကြားလိုက်ရတဲ့အတန်းကြောင့်အားလုံးရဲ့အကြီးကလှေကားစီကိုရောက်သွားတယ်အညူရောင်ဝတ်စုံနဲ့အဖွားဟုတ်တူပါဘသူမှပြောင်းစရာမလိုဘူးဒီကိစ္စကိုငါရှင်းမယ်အဖွားဟူကစူးရှားတဲ့မျက်လုံးနဲ့အားလုံးကိုမျက်လုံးဝေ့ကြည့်တယ်ပြီးတော့အပေါ်ထက်ဖျားစင်ရှိကိုရှောက်သွားတယ်ဟင်ဒေါ်လေးဒေါ်လေးဦးစားမလားဟုတ်တယ်တီတာငါကြောက်စဲကိုရောက်တာနှစ်ရက်ရှိပြီငါအာယုံထဲမှာနင်ငါ့ကိုခေါ်နေတာမြင်ရတယ်အဲ့ဒါကြောင့်နင်ရှိတဲ့နေရာကိုအာယုံခံပြီးတော့ရောက်လာတာပဲကဲအစိမ့်ပူးနေတဲ့ကလေးမငါအနားကိုလာစမ်းဟိအဖွားဟူကဖျားစင်အောင်မှာတမင်ခွေထိုင်ရင်းနဲ့ပြောလိုက်တယ်။ဒေါ်ဦးစာရဲ့ပြောကြောင်းကလင်းငယ်ကစက္ကနေတုံသွားတယ်။ပြီးတော့တုံနေနေအမူအရာနဲ့ရှောက်သွားတယ်။အိမ်ပေါ်မှာရှိတဲ့လူတွေအလုံးကသူ့မနောက်ကလိုက်ပြီးတော့ဒေါ်ဦးစာရဲ့ရှိမှာထိုင်လိုက်ကြတယ်။ကဲကလေးမမှာကတ်နေတဲ့အစိမ်းကောင်ငါဆရာမမဲဦးစာအမိန်ပေးတယ်။အခုချက်ချင်းကလေးရဲ့ကိုကခွာပြီးတော့တင့်တော်ရမှာပူကတ်ဆန်းဟိ။ဒေါ်ဦးစာရဲ့ပြောကြောင်းလူတွေအလုံးကလက်ဖြန့်သွားတယ်။ဒေါ်ဦးစာကအားလုံးကိုဝေ့ကြည့်ပြီးတော့ဆက်ပြောတယ်မကြောက်ကြပါနဲ့ကလေးကလက်ပြတိတ်နူတာကြောင့်ဒီလိုလုံးရတာပါဘာမှမစိုးရင်ကြနဲ့အဲ့ဒီအချိန်မှာပဲမကြံတယောက်ထိုင်နေရကနေဒေါ်ဦးစာရဲ့ရှိကိုဝုံကနေခုံသွားတယ်လူတွေအားလုံးလည်းလန့်ပြီးတော့နောက်ဆုတ်လိုက်ကြတယ်မကြံကအတန်အောကြီးနဲ့တဟီးဟီးနဲ့ငိုတော့တယ်ပြောစမ်းဟိဘာလို့ငိုသလဲနင်ကဘာသူလဲအခုနာကကလေးငယ်ကိုနောက်ဆက်တုန်းကဒီပုံစံမဟုတ်ပါဘူးပြောစမ်းဒေါ်ဦးစာကကျန်းကိုဘုံကနေရိုက်ပြီးတော့မေးလိုက်တယ်ကျုပ်ကဥကျွယ်ပါဆယ်ပေါင်မှာအရက်ထိုင်တော်ရဲနဲ့ဆယ်ထဲပြုတ်ကြပြီးတော့တီးဆုံးခဲ့ရပါတယ်ကျုပ်ကသူတို့ကို၆လန့်တာမဟုတ်ပါဘူးကျုပ်အိမ်မှာလူစိမ်းနေတာမကြိုက်လို့ပါပြီးတော့ကျုပ်ပစ္စည်းတွေကိုသူများယူမှာဆိုလို့လောက်ရတာပါကျုပ်လည်းဒီဘဝမှာမနေချင်တော့ပါဘူးဗျာကျွတ်လွတ်တဲ့ဘဝကိုရောက်ချင်ပါပြီကျုပ်ကိုကယ်ပါအောင်ဗျာကောင်းပြီနင့်ကိုဘဝကူးလို့ရအောင်ငါလုပ်ပေးနိုင်တယ်ပျော်စမ်းနင်ဘာဖြစ်စေချင်လဲကျုပ်မသိခင်ကအစွဲတွေကြောင့်အခုလိုမကျွတ်လွတ်တဲ့တစီကြီးဘွားကိုရောက်ခဲ့ရပါတယ်။ကျုပ်မသိခင်ကြောက်ကြီးမောင်နှမနှမ်းမှာကျုပ်ရဲ့သမီးနဲ့ပြန်တွေ့ရင်ပွဲကိုပဲလှူရမယ်လို့ခရီးပြူထားမိတယ်။ကျုပ်မသိခင်ညာကပဲကျုပ်သမီးလေးကိုလှဲပေါ်မှာပြန်တွေ့ခဲ့ပါတယ်။အဲဒါကြောင့်ကြောက်ကြီးမောင်နှမနှမ်းမှာပွဲလှူပေးပါ။ပြီးတော့ကျုပ်တက်တလုံးအပေါင်ခံပြီးတင်းဆက်ခဲ့တဲ့စာရွက်စာရမ်းတွေအဲဒါတွေကကျုပ်အိတ်ခဲ့တဲ့ကုပြည့်ရဲ့အောက်မှာရှိနေတယ်။အဲ့ဒီတွေကမြေတချို့ကိုသာသနာ့မြေအဖြစ်ဆရာတော်တွေကိုလှူဒန်းပြီးကျုပ်အတွက်ရေစက်ချအမျှဝေပေးပါဗျာ။ဒါမှကျုပ်ကဘဝကူးကောင်းပြီးတော့လူပြန်ဝင်စားမှာမဟုတ်ပါကောင်းပြီငါမဲဦးစားဂရီပေးတယ်နင်ဖြစ်ချင်တာအလုံးငါလုပ်ပေးမယ်ဒါပေမဲ့အခုချိန်ကစပြီးတော့နင်ကလူတွေကိုမချောက်လန့်မဲကိုယ့်နေရာနဲ့ကိုနေရမယ်ငါပြောတာကြားလားကြားပါတယ်ဗျာကျုပ်ဘသူကမှမနှောက်ရှက်တော့ပါဘူးဂရီပေးပါတယ်ဗျာအေးဒါဆိုရင်နင်လှုပ်ထားတဲ့အမောက်နေရာလုံးပြန်ယူပြီးတော့သွားပြီးတော့ဒေါ်ဦးစာရဲ့စကားဆုံးတဲ့အခါမှာတော့မကြမ်းတယောက်တကူလုံးကိုစက္ကနဲတုံသွားပြီးပြော့ခွေသွားတယ်။ဟဲ့မကြမ်းသတိထားစမ်းရွာသူတွေကသူ့မကိုလှုပ်ရမ်းပြီးတော့ခေါ်လိုက်တယ်။ဒေါ်ဦးစာကလွယ်ရီထဲကရေဘူးထုတ်ပြီးတော့မကြမ်းရဲ့မျက်နှာစီကိုပတ်ဖြန်းလိုက်တယ်။အဲ့ဒီအခါမှာပဲမကြမ်းတယောက်အသိပြန်ဝင်လာတယ်။
ကျေးဇူးကြီးလိုက်တာဆရာမကြီးရဲ့ကျမယောက်ျားကိုတစီဘွားကနေအခုလိုကျွတ်တန်းဝင်အောင်လုပ်ပေးတဲ့အတွက်ကျေးဇူးတင်လိုက်တာရှင်ကျုပ်ကကို့အလုပ်ကိုလုပ်ပေးတာပါဘာကျေးဇူးမှမလိုဘူးအဓိကကသူဖြစ်စေချင်တာတွေကိုလုပ်ပေးဖို့ပါပဲစိတ်ချပါရှင်ကျမအားလုံးကိုလုပ်ပေးပါမယ်ကြားပါရရှင်သူပြောတဲ့အတိုင်းအခုပဲစလုပ်မယ်ဒေါ်ခတ်ကထိုင်ရန်ကနေထပြီးတော့အိတ်ခမ်းလေးကိုဝင်သွားတယ်လူတွေကလည်းသူ့ရဲ့နောက်ကလိုက်ဝင်သွားကြတယ်ဒေါ်ခတ်ကအိယာကကိုပြစ်ကိုခွာဖို့ကြိုးစားနေတယ်ဟင်ကျုပ်တို့အိတ်တဲ့ကိုပြက်ကဥကျွဲ့အိတ်ခဲ့တာလားဟုတ်ပါတယ်လူလေးဒီအခန်းကကိုကျွဲ့ရဲ့အခန်းမှာဒီကိုပြက်ပေါ်မှာပဲသူမသိခင်အချိန်ထိအိတ်သွားတာပါကွယ်ဩဒါကြောင့်ကျွန်တော်တို့ကိုအိတ်ရပေါ်မှာမိတ်ဆီချင်တာ ው သူဖွက်ထားတာတွေကိုသစိမ့်ရဲ့လက်ထက်ရောက်မှစိုးရိမ်နေပုံရတယ်ဒေါ်ခတ်ကတန်ပြုတ်နေတဲ့ပြင်ချက်ငယ်ကိုဆွဲခွာပြီးတော့လမ်းနိုင်လိုက်တယ်ဒေါ်ခတ်ရဲ့လက်ထက်မှာတော့ပလတ်စတစ်နဲ့ထုတ်ထားတဲ့စာရွက်တွေပါလာတယ်စာရွက်ထုတ်ကိုဖြည့်ကြည့်တဲ့အခါမှာတော့စာရွက်စာတန်းနေတဲ့အတူဂရီဘာဘူးငယ်လေးကိုအားတွေးလိုက်ရတယ်။ဟင်ဒါဟိုလွန်ခဲ့တဲ့9နှစ်လောက်ကအထည်ကြီးပြက်တရုတ်ကြီးတယောက်အောက်စီးနဲ့ရောင်းသွားတဲ့ရှေးစိန်ကြီးပဲ။ငါတော်မှဒီစိန်လေးကိုမေ့နေတာ။ဩကိုရင်ကျွဲကိုရင်ကျွဲတန်ဖိုးရှိဆုံးပစ္စည်းတွေကိုတေးသေးချာချာကိုသိမ်းခဲ့တာပါလား။စိတ်ချပါကိုရင်ရဲ့တော့ဆန္ဒအတိုင်းအားလုံးဖြည့်ဆည်းပေးပါမယ်။ဒေါ်ခတ်တယောက်ယောက်ျားဖြစ်သူထားရခဲ့တဲ့ပစ္စည်းတွေကိုကြည့်ပြီးတော့စိတ်မကောင်းစွာနဲ့ရှိုက်ကြီးတငငိုကြွေးလိုက်တော့တယ်အဲ့ဒီနောက်မှာတော့ဒေါ်ဦးစာကဦးဆောင်ပြီးကြောက်ကြီးမောင်တို့မှတဖြစ်လဲကိုသိန်းရှင်နဲ့ဆေတော်သခင်မနန်းမှာပွဲကိုပွဲပေးလူခဲ့ကြတယ်ပြီးတဲ့အခါမှာတော့ကြောက်ဆက်မျိုးပေါ်မှာရှိတဲ့ဘုန်းကြီးကျောင်းတစ်ကျောင်းကိုသွားကြတယ်ကျောင်းနိုင်ဆရာတော်ကြီးကိုအကျိုးအကြောင်းအားလုံးရှောက်တင်ကြတယ်အကျောင်းဆောင်ကတော့ဒါပါပဲဖျားတပည့်တော်မှလှူတဲ့ဟောရီမြေစာချုပ်ကိုလက်ခံပေးတော်မူပါဖျားဒါရီမကကျောင်းမြေအတွက်လှူလိုက်တဲ့မြေပေါ်မှာတိုက်ကျောင်းကိုပါဆောက်လုပ်လှူရမ်းပါပဲဖျားဒါကတပည့်တော်မရဲ့သွားလီသူခင်မုန်းတဲ့ကြီးဘွားကူကောင်းဖို့အတွက်ရည်ရွယ်ပါတယ်ဖျားအဲ့ဒီနောက်မှာတော့ဆရာတော်ကြီးကဒေါ်ခတ်ရဲ့လူကိုလက်ခံတော်မူပြီးဆွဲလန်းခြင်းတရားတော်ကိုမိန့်ကြားပြီးတော့ရေစက်ချအမျှပေးဝေတယ်တာရူသုံးကျင်ခေါ်ပြီးတဲ့အချိန်မှာတော့ဒေါ်ခတ်ရဲ့စိတ်ထဲမှာပေါ်ပါလန်းဆန်းသွားတယ်လို့ခံစားလိုက်ရတယ်ဖုန်းတော်ကြီးကျောင်းကပြန်ထွက်လာတဲ့အခါမှာတော့ဒေါ်ဦးစာကပြောတယ်ကဲအားလုံးပြီးပြီဆိုတော့ကြုတ်လုံးမရှိတော့ဘူးဒီနေရာကပဲလမ်းခွဲကြမယ်ဒေါ်လီရေရွာကိုရောက်ခိုက်အေးစေးနားပြီးမှပြန်ပါလားကျမဖြင့်ဒေါ်လီနဲ့စကားတောင်တေချာမပြောရသေးဘူးဟုတ်ပါတယ်ဆရာမကြီးရေကြုတ်ဖြင့်ဆရာမကြီးကိုကျေးဇူးတော်မဆက်ရသေးဘူးကျေးဇူးတင်လွန်းလို့လည်းဘလို့ပြောရမှန်းတော့မသိတော့ပါဘူးရှင်ဩဒါလေးကိုလက်ခံပေးပါနော်ပြီးတော့ရွာလိုက်ပြီးလဲနာနာနေနေနေပါအောင်ရှင်ဒေါ်ခတ်ကငွေစက်ကူတစ်ထပ်ကိုရိုးရိုးသေးသေးကမ်းပြီးတယ်ကျုပ်အတွက်ပညာကြီးမလိုပါဘူးအလုပ်ပဲလိုတယ်ဒီနေရာမှာအလုပ်ပြီးရင်ဘလို့အကြောင်းနဲ့မှနေဖို့မလိုတော့ဘူးလေကျုပ်ကနေရာအနှံ့လှည့်ပြီးတော့လူနဲ့ပရလောကသားတွေကိုအကဲတင်နေဒါကကျုပ်အလုပ်ပဲမနှောက်ရှက်ကြပါနဲ့သွားခွင့်ပြုပါဒေါ်ဦးစာကအဲ့လိုပြောရင်းနဲ့သူတို့အားလုံးကိုကြောခိုင်းလိုက်တယ်ခြေလမ်းသုံးလမ်းလောက်လှမ်းပြီးတော့နောက်ကိုပြန်လှည့်ကြည့်တယ်ဒေါ်ခတ်ရဲ့မျက်နှာကိုစိစိကြည့်ပြီးလက်ညှိုးထိုးပြီးတော့ပြောလိုက်တယ်ရှင်ယောက်ျားကရှင်နှိုးစီကိုပြန်လာလိမ့်မယ်အရင်ဖြစ်ပြက်တည်းဖြစ်ွားပြီးတော့တနည်းလောက်ကြာတဲ့အချိန်မှာတိုက်နယ်စည်းရုံလေးရဲ့ကိုနဝစ်နဆာနဲ့လူတယောက်ကအသေးအတန်ပြေးလွှားဝင်သွားတယ်။စည်းရုံမှာရှိတဲ့ဝန်ထမ်းနဲ့တူနာပြူတွေကအဲ့ဒီလူကိုအထူးဆန်းလူမျိုးဝိုင်းပြီးတော့ကြည့်နေတယ်။အဲ့ဒီလူကတာဖာခန်းရှိတဲ့စီကိုအပြေးတစ်ပိုင်းသွားတယ်။အမေအချိန်နေဘလူလဲရင်စိုးရင်ရလားပြောပါဦးအမေရဲ့။အဖွားကဘာမှပြတ်မပြောခင်မှာပဲမွေးခမ်းတကားကပွင့်လာတယ်မပိုးအိမ်ရဲ့အိမ်သားတွေရှိပါလားရှင်မပိုးအိမ်ယောက်ျားလေးမွေးပါတယ်ဝင်တွေးလို့ရပါပြီတူနာပြူရဲ့စကားဆုံးတဲ့အခါမှာတော့အဖွားဟိုနဲ့အဲ့ဒီလူကတာဖွားကန်းလေးကိုအပြေးတစ်ပိုင်းဝင်သွားကြတယ်ဘလူနေလဲရင်ပိုးအစဉ်ပြေးရလားကို့မှာပိုးစည်းုံတင်တဲ့တရင်ကြားချခြင်းပဲပြီးလာတော့ကကနာဘွဲကဝိတ်တေတော်မလဲခဲ့ရဘူးဟာကြည့်ပါဦးကိုတို့ရဲ့သားလေးကနီတာရဲလေးနဲ့ချစ်စရာကြီးကွာကနာစည်းမာမီရှိန်တဖြစ်လဲမင်းကိုကိုရဲ့စကားကြောင့်ပိုးအိမ်ကပြုံးလိုက်မိတယ်ဒေါ်ခတ်ကကလေးငယ်ကိုပွေ့ချလိုက်ပြီးတော့တန်တော်ပြောတယ်ဟဲ့တမီးကြီးဒေါ်ဦးစားနောက်ဆုံးပြောခဲ့တာမှန်နေပြီဟဲ့ဒီမှာကြည့်ပါဦးဒါညီအဖေဦးကျွဲဝင်စားတာပဲကြည့်စမ်းမအောင်ကြီးနှစ်ထင်မှာအမှတ်လေးနဲ့ဒီအမှတ်ကသူ့အလောင်းမြင်မချခင်တုန်းကအမေကိုယ်တိုင်မှတ်ပြီးခဲ့တဲ့အမှတ်လေးပဲအောင်မလေးကိုရင်ကျွဲရဲ့ကျုပ်တို့သားမိစီကိုတော်ပြန်လာပြီပေါ့ဝမ်းသာလိုက်တာကိုရင်ရဲ့တော်ကြီးပြန်လာတဲ့အထိမ်းမှန်းနဲ့တော်ယုံကြည်တဲ့အဖကိုသိန်းရှင်ကြောက်ကြီးမောင်နှမအတွက်ပွဲကိုပွဲသွားပြအောင်မယ်တော့ဒေါ်ခတ်ကမျက်ရည်စုတန်ကြီးနဲ့ရေရွတ်လိုက်တယ်
မင်းကိုကိုကဒေါခက်ရဲ့လက်ထက်ကကလင်းငယ်ကိုဆွဲယူပွတ်ချီလိုက်ရင်းနဲ့ပြန်ပြောတယ်ဟာဘဲကအမိတ်ယောက်ျားရမှာလဲဒါကျွန်တော်ကလေးကျွန်တော်လူဖြူဖြူလေးဗျမတွေ့ဘူးလားကျွန်တော်နဲ့တူတဲ့အဖေတူသားဗျမင်းကိုကိုရဲ့ကြီးစဲနောက်ပြောင်မှုကိုဒေါခက်ကလည်းအားကြမခံပြန်ပြောတယ်ဟဲ့ငါယောက်ျားနင်းယောက်ကတိနဲ့တူတာဟဲ့နှာခေါင်းကိုကြည့်ဒါကိုရင်ကျွဲ့နှာခေါင်းဟဲ့အမေရောအကိုပါမားတယ်ဒါဘိုးကိုတိုင်းဘိုက်ထဲကမွေးထားတဲ့ကလေးရှင့်ဘသူနဲ့မှမတူပါဘူးပိုးနဲ့ပဲတူတာပါနော်မပိုးဝင်ကဝင်ပြောလိုက်တော့မှပဲဒေါခန့်နဲ့မင်းကိုကစကားစစ်ကိုရက်ပြီးပျော်ရွှင်စွာနဲ့ရီမောလိုက်ကြပါတော့တယ်တိုင်းနယ်စည်းရုံလေးရဲ့တာဖွာခန့်အတွင်းမှာတော့ဒေါခန့်တို့မိသားစုရဲ့ရီမောတန်တွေကကြားရသူအပေါင်းကြည်နူးစရာအတိပဲဖြစ်နေပါတော့တယ်ဆိုင်ရီဆီယာမမအူဇာရဲ့ကြောက်ကြီးမော်နမဆိုတဲ့ပရဟလောကဇာလန်လေးကတော့ဒီမာရီမဲ့ပြီးဆုံးသွားပါပြီခင်ဗျာ။နားထောင်သူမိတ်ဆွေများအလုံးကိုစိတ်နှဖျားကျမ်းမာချမ်းသာကြပါစေခင်ဗျာ။ဒီဇာလန်လေးကိုကြိုက်တဲ့ဆိုရင်အောက်မှာ like လုပ်ပေးဖို့တောင်းဆိုချင်ပါတယ်။အားလုံးပဲအိမ်မက်လှလှမကြပါစေခင်ဗျာ။